ဒီနေ့ကတော့ကျွန်မဆရာလင်းတွေကိုဒုတိယတစ်ကြိမ်ပြန်ပြီးတော့မှဆရာကိုဖိတ်ခေါ်ထားတယ်ပေါ့နော်ဖိတ်ကြားပြီးတော့ဆရာနဲ့ကျွန်မနဲ့ဒီတစ်ခါဘာတွေပြောချင်လဲဆိုတော့ဆရာကလည်းမိကွန်းနေအများကြီးမေးစာရှိရပေါ့နော်အဲ့ဒါဘာလဲဆိုတော့ဟိုစီဂျုံနဲ့ပတ်သက်လို့ကျွန်မတို့မေးချင်တယ်သိချင်တယ်အများကြီးရှိတယ်ဘာကြောင့်အဲ့လိုသိချင်တာလဲဆိုတော့ဟိုအခုဒီခက်ခဲနေတဲ့ကာလတော်လိုင်းကာလမှာပေါ့နော်လူတွေတော်တော်များများလဲဒီစီဂျုံနဲ့ပတ်သက်လို့ဖြစ်များကြတာတွေရှိတယ်။နောက်တစ်ခါကျတော့စီဂျုံနဲ့ပတ်သက်လို့အဖြစ်သားများပဲမယ်လဲပေါ့နော်။ဘာလို့ဘယ်လိုနေထိုင်ရမလဲ၊ဘယ်လိုစားသောက်ရမလဲ၊ဘာတွေရဖြစ်စေလဲဆိုပါရင်လဲတော်တော်များများကကနာနာမသိကြဘူးပေါ့နော်။အဲ့တော့ဒီကလေးလူသားဟိုဘယ်လိုနေထိုင်စားသောက်တာဘာတွေဖြစ်နိုင်လဲ၊ဘယ်လိုလေးနေမယ်ဆိုလို့ရှိရင်တော့ဘာဖြစ်မယ်ပေါ့။အဓိကတော့ဆရာရဲ့တက်ရှည်ကျမ်းမှာပေါ့နော်။ဟိုကိုလုံနေတဲ့နေစဉ်ဘဝထဲမှာဒါလေးကိုသူတို့ဆွဲပြီးသုံးတတ်သွားမယ်ဆိုလို့ရှိရင်အသုံးချသွားမယ်ဆိုရင်တော့အဲ့ဒါနိုင်ဆုံးဒီကျန်းမာတဲ့ခန္ဓာကိုပိုင်ဆိုင်မယ်ကျန်းမာတဲ့ခန္ဓာကိုပိုင်ဆိုင်ပြီးကျန်းမာတဲ့စိတ်ကိုပါရမယ်ပေါ့နော်အဲ့လိုမျိုးဖြစ်သွားရင်တော့ကျမတို့ဒီတော်လိုင်းအင်အားစုတွေပို့ပြီးတော့မှအခုထက်ပို့ပြီးတော့ရေရှည်ရက်တည်လာနိုင်မယ်လို့ထင်လို့မလို့ဒီနေ့ဟိုစိုးနေဝိုင်းလေးကိုရှောက်ဖိတ်ခေါ်လိုက်တာပေါ့နော်အဲ့တော့ဆရာကြီးဒီနေ့မေးချင်တာလေပထမဆုံးမေးခွန်းကတော့ဆရာကြီးစီဂျိုနဲ့ပတ်သက်လို့မေးချင်ပါတယ်အဲ့တော့စီဂျိုကဘလိုအချက်တွေကြောင့်ပေါ့နော်စီဂျိုယောဂဖြစ်နိုင်ပါသလဲဆရာနောက်ပြီးတော့တကူကစီဂျိုယောဂဆိုတာဘလိုဟာမျိုးစီဂျိုယောဂလို့ခေါ်တာပါလဲဆရာโอเคပါဒီဆွေးနွေးပွဲကိုကျွန်တော်ဖိတ်ပြတယ်မတူတာကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ကျမ်းမာခြင်းဒီလက်ကြီးတစ်ပါးဆိုသလိုပဲပေါ့နော်အာရောဂျံပရမန္တာဗံဆိုတဲ့အတိုင်းပဲကျမ်းမာခြင်းဟာကျွန်တော်တို့အတွက်ချမ်းသာခြင်းတစ်ပါးပါအဲ့တော့ဒီကာလမှာကျွန်တော်တော်လန်ရင်ညီကိုမောင်နှမများအားလုံးကိုလည်းဒီကျမ်းမာခြင်းရစေခြင်းနဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီနေ့ဒီဆွေးနွေးပွဲလေးကိုကျွန်တော်လာရခြင်းဖြစ်ပါတယ်ဆိုတော့နံပါတ်1ကတော့စီဂျိုရဲ့အဓိပ္ပာယ်ပေါ့နော်စီဂျိုယောဂါဆိုတာဘာလဲဆိုတော့ကျွန်တော်ရှင်းပြပေးပါမယ်ဒါကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာကောတကဘာလုံးမှာကောကြောက်စရာအင်တန်ကောင်းတဲ့ယောဂါတစ်ခုအနေနဲ့ကိုရှိပါတယ်နော်သူဟာတကယ်တော့နာတာရှည်ယောဂါပါကျွန်တော်တို့ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းကနေသတ်မှတ်ထားတာကတော့ပေါ့နော်ဒီစီဂျိုဆိုတဲ့လက္ခဏာယောဂါဟာဆိုရင်နော်သူဟာသွေးတွင်းတခြားဓာတ်တွေမတရားတက်လာတာပေါ့အဲ့ဒီအချိန်မှာသူ့ရဲ့နောက်ဆက်တွဲပြဿနာတွေအနေနဲ့နှလုံးထိမယ်ကြောက်ကြက်ကိုထိမယ်မျက်လုံးထိမယ်တခါအာယုံကြောဆံရဖွဲ့စည်းတွေကိုထိမှာပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒါကိုဒါစီဂျိုလို့ကျွန်တော်တို့လွယ်လွယ်ကူကူရိုးရိုးရှင်းရှင်းဒါပြောလို့ရပါတယ်သူကအင်တန်ကြောက်စရာကောင်းပြီးတော့လေအဖြစ်များတဲ့ယောဂါတစ်ခုပဲနော်နောက်ဆက်တွဲပြဿနာတွေကလည်းအရင်များတဲ့အတွက်ကြောင့်မလို့ပေါ့ဒီစီဂျိုယောဂါအကြောင်းကိုတေချာလဲတည်ထားဖို့လိုပါတယ်ကျွန်တော်ဒီဆွေးနွေးပွဲလေးမှာကျွန်တော်စီဂျိုယောဂအမျိုးအစားနော်လက္ခဏာတွေအဲဖြစ်နိုင်ခြင်းများစီတဲ့အကြောင်းရင်းတွေပေါ့ကုသနည်းတွေဒါလေးတွေကိုကျွန်တော်အသေးစိတ်ဆက်လက်ပြီးတော့ဆွေးနွေးပြပါမယ်ဗျာဟုတ်ကဲ့ပါဆရာဟိုလေစီချိုဆိုတော့ဟိုစီချိုပြောမှာပေါ့နော်ဆရာနောက်တစ်ခုမိကောင်ကတော့နောက်ဆွေးနွေးပွဲအတွက်ဖြစ်သွားမှာပေါ့နော်အစာလေးထုတ်ပြချင်းလေးသွေးချိုဆိုတာဟောစီချိုနဲ့တူပါသလားဆရာအဲ့မိကုံးကတကယ်ကိုကောင်းတယ်မိကုံးပါဆရာမကြီးနော်ကျွန်တော်တို့ဗမာလူမျိုးတွေမှာအဲ့လိုမျိုးယောဂလက္ခဏာဆိုရင်ယောဂဆိုရင်တို့ကဗမာမှုပြုပြီးတော့အဲပြောခဲ့ကြတယ်လीနော်ဟုတ်လားဥပမာဟုတ်လားကျွန်တော်တို့တခြားသောဒီမြစ်ပွားနာပေါ့အဲဒါဆိုရင်ဒါမြစ်ပွားနာဆိုရင်ဒါကင်ဆာပေါ့နော်မြစ်ပွားနာဆိုပြီးတော့အဲ့လိုမျိုးပြုကြတာပေါ့ဗမာမှုပြုပြီးတော့ပြောကြတာပေါ့နော်အဲ့တော့ဒီလိုမျိုးစီဂျိုဆိုတဲ့သဘောကရှင်းရှင်းလင်းလင်းပြောရရင်တော့သွေးဂျိုကနေပြီးတော့အစပြုလာတာသွေးတွင်းတခြားဓာတ်ကသွေးတွင်းအချို့ဓာတ်ကမတရားကိုလွန်ကင်းစွာတက်လာပြီးဆိုရင်ကျွန်တော်တို့ဒီကြောက်ကက်ကနေပြီးတော့ဆွန့်ထုတ်တဲ့စီးထဲမှာပုံမှန်ဆိုရင်ကျွန်တော်တို့တရားမပါပါဘူးเนาะစီးထဲမှာအချိုတက်တွေပါမသွားပါဘူးပုံမှန်လေးလေးပြောရရင်စီးပါချိုလာတာပေါ့သွေးတွင်းအချိုတက်တွေမတရားများလာပြီးတော့ကြောက်ကက်ကသူ့ရဲ့ပုံမှန်လုပ်ငန်းဆောင်တာတွေတော့မလုပ်နိုင်တော့ဘဲနဲ့အဲ့ဒီဒီဆွန့်ထုတ်လိုက်တဲ့အညစ်အကြေးစီးထဲမှာဒီတရားဓာတ်တွေပိုလာတဲ့အကြောင်းမလို့ကျွန်တော်တို့စီးချိုဆိုပြီးတော့ပြောတာပါเนาะအဲ့တော့သွေးချိုစီးချိုဆိုတာလက္ခဏာအနေနဲ့ဒါဒီယောဂတစ်ခုတည်းပါပဲဗျာเนาะကျွန်တော်တို့ကဒါကိုခွဲခြားပြီးတော့ဒါအသွေးဂျိုယောဂါလို့စီဂျိုယောဂါလို့တွားပြီးတော့ဒါဒီဘူးရအဖြစ်ပြောကြတာသို့တော့တူတူပါပဲခင်ဗျာဟုတ်ကဲ့ဟုတ်ရှာဟုတ်အဲမတီယူသွေးချိုဆိုတော့သွေးချိုစီချိုဆိုတော့ရှိရစကလုံးတစ်ခုအောင်မတူတော့လीဩတစ်ခုစီလားပေါ့ဒါမှမဟုတ်လို့ရှင်ဆက်တိုက်ဖြစ်တာလားပေါ့နော်ဟုတ်ရှာကျေးဇူးပါအဲ့ဆိုဆရာပြောသွားတဲ့နေရာမှာလीကြောက်ကဲကောင်းကောင်း
ဟိုအကုန်လုံးစွန့်လိုက်တယ်ဆိုတဲ့သဘောဖြစ်သွားတော့အဲ့ဒါဆိုဒီကြောက်ကဲ့ပျက်စီးမှုပါဖြစ်လာနိုင်တာပေါ့နော်ဆရာအဲ့လိုလားဟုတ်တယ်ဆရာမမြင်သာထင်သာအောင်ပြောရရင်တော့ကျွန်တော်တို့ဒီတခြားဓာတ်ရဲ့ပမာဏများလာရင်သွေးရင်းပမာဏများလာတဲ့ခါကျရင်ကြောက်ကဲ့ရဲ့ဆွန့်ထုတ်တဲ့ခါကျတော့ကျွန်တော်တို့ကြောက်ကဲ့လေးတွေမှာသူကဒီစစ်ချတဲ့အိတ်ကလေးတွေရှိတယ်အဲ့ဒီစိတ်ကလေးအဲ့ဒီအိတ်ကလေးတွေကပုံမှန်လေးလေးပြောရရင်တော့သူကဒီပမာဏသူ့ရဲ့ဒီစစ်ချလို့ရတဲ့ပမာဏပေါ့နော်ချင်းချင်းပြောရရင်တော့သူ့ရဲ့တတ်မှတ်ချက်ပမာဏတစ်ခုရှိတယ်သို့တော့တခြားဓာတ်များလာတဲ့ခါကျရင်စစ်ချတာများတဲ့ခါကျရင်အဲ့ဒီကြောက်ကဲ့မှာရှိနေတဲ့အိတ်ကလေးတွေကကျဲပြီးတော့မှတဖြည်းဖြည်းနဲ့စီးထဲမှာပါတခါတည်းအခုနောက်တော့ဒီတကြားတွေပါပါလာတာပေါ့နော်ဒါကြောင့်လည်းဒီစီးโจသမားတယောက်ကိုကြည့်လိုက်ရင်ပျော်ရွှင်စိတ်အုံနေလို့ပြောကြတာပေါ့နော်လေလေအခုပြောရရင်တော့စီးပေါက်ထားရင်သူ့ရဲ့စီးလေးမှာဟလာအဲပျော်ရွှင်စိတ်အုံပါတယ်ဆိုပြီးတော့ဒါပြောကြတာပေါ့နော်ဒါကြောင့်မလို့အဓိကထိန်းချုပ်ရမှာကတော့ကျွန်တော်တို့ကရေသောမြစ်ကိုရှာမယ်အရင်မြစ်ကိုရှာမယ်ဆိုရင်တော့သွေးရင်းမှာအချို့တက်မတရားတက်နေတာကိုကျွန်တော်တို့ကထိန်းချုပ်ရမှာဒါအဓိကပါဟုတ်ကဲ့ပါဟုတ်ဆရာအဲ့ဆိုရင်သွေးရင်းအချို့တန်းများတယ်ဆိုတော့စားရတောက်တဲ့ပုံမှာမူတည်မှာလားဆရာသိမ့်မှန်တာပေါ့ဆံမရအစားတော့တစ်ခါအနေတိုင်းဒီလစ်ကျင်ကန်းပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့အများကြီးဒါအရေးကြီးပါတယ်နော်စီးโจမဖြစ်အောင်ကာကွယ်ရမှာသိအရေးကြီးပါတယ်စီးโจယောဂါဟာတကယ်တော့ကူးစက်ယောဂါမဟုတ်ပါဘူးသူဒီကိုယ့်ရဲ့အစားတောက်အနေတိုင်းပေါ်မူတည်ပြီးတော့လဲဖြစ်လာနိုင်တဲ့ယောဂါမျိုးဖြစ်ပါတယ်တခါကျွန်တော်စီးโจမျိုးစားတင့်နဲ့မျိုးစားနှစ်အကြောင်းကိုလဲကျွန်တော်အသေးစိတ်ထပ်ပြီးတော့ပြောပြပေးပါဟုတ်ဆရာအဲ့ဆိုကျေးဇူးအရကျမတို့ဒီအချိုဆိုတော့လေโอเคကလေးတွေမှာဘူးကလေးတွေမှာဘူးဖြစ်နိုင်လားပေါ့နော်เออကလေးဒီမှာလဲကျွန်တော်တို့လူကြီးနဲ့ကလေးနဲ့ပေါ့နော်ရှင်ပြောမယ့်အခါကျရင်တော့ကျွန်တော်တို့ဒီယောဂါကလေပုံမှန်လေးလင်းပြောရရင်တော့မွေးရပါဒီလိုမျိုးဒီเออကလေးမှာစီဂျိုပါလာတဲ့ဟာဆိုရင်တော့မျိုးရိုးလိုက်တတ်တာမျိုးရိုးလိုက်ရင်တော့ကျွန်တော်တို့ဒီစီဂျိုကဖြစ်တတ်တယ်စီဂျိုဖြစ်နိုင်တဲ့ဒီအုပ်စုကိုကျွန်တော်ပြောပြပါမယ်နော်เออဆံမကုနာမေးတယ်မေးခွန်းပေါ့ไอ้ซีโร่ขึ้นในเนี่ยอุสุอนิเนี่ยก็เราတို့ဒီกบ่าจ้ํามายีอภเฝอซีอ่ะนี่ป่ะเนาะตัดมาท่าได้อุสุดิရှိပါတယ်ကျွန်တော်တို့ဒီပုံမှန်ပေါ့เนาะซีโจ่မျိုးซาติกซีโจ่မျိုးซาติกဆိုတာก็တော့သူ့ရဲ့ဒီမွေးยาပါနှလုံးဒီကျွန်တော်တို့ညင်ตาထင်ตาအောင်ပြောရရင်တော့မုတ်โจ่အိတ်ပေါ့เนาะ pancreas လို့ခေါ်တယ်ဒီမုတ်โจ่အိတ်ကနေပြီးတော့ဒီတခြားဓာတ်ကိုဖြတ်ပြီးမဲ့อินซูลินဆိုတဲ့ဟော်မုန်းကကောင်းကောင်းမထွက်တာပေါ့နော်အင်ဆူလင်ဟော်မုန်းမထွက်တဲ့ခါကျတော့အခုနောက်တော့သွေးရင်းတခြားတဲ့ထိန်းကြီးမှုမရတော့ဘူးနော်ဒါကတော့တကယ်ကိုဒါကတော့သူ့ရဲ့ဒါမွေးရပါကိစ္စပေါ့နော်သူ့ကိုကျွန်တော်တို့ juvenile diabetes လို့ခေါ်တယ်အခုနဆံမပြောတဲ့ဒီမွေးရပါစီဂျိုလက္ခဏာစီဂျိုပါလာတဲ့ကလေးမျိုးပေါ့ဗျာနော်ဟုတ်သူကတော့ကျွန်တော်တို့ဒီ pancreas လို့ခေါ်တဲ့မုတ်ချိုအိတ်ကိုနိုင်ကိုကပြဿနာတက်နေတာပေါ့နော်အဲနည်းနည်းပဲဒီအင်ဆူလင်ကိုထုတ်တာဖြစ်ချင်းဖြစ်နေမယ်အမွေးကလေးရပါတော့ဒီလူတယောက်ကဒီ pancreas ကနေပြီးတော့ insulin ဒီနည်းနည်းပဲထွက်ချင်ထွက်နေမယ်လုံးလုံးလုံးမထွက်တာဖြစ်နေအဲ့ဒါကိုတော့ကျွန်တော်တို့ကတော့ဒါကိုဒါစီဂျိုမျိုးစာ1လို့ခေါ်တာပေါ့စီဂျိုမျိုးစာ1ကကြတော့ကျွန်တော်တို့ဒါလူကြီးလက်ပိုင်းလူလက်ပိုင်းရောက်လာရင်ဖြစ်တတ်ကြတယ်သူကတော့ဘယ်လိုနေရာမှာဖြစ်တာလဲဆိုတော့ကျွန်တော်တို့အစားတောက်ပေါ့အာမတရားအဲ့ချိန်မှာစားလိုက်တယ်ချိုတွေအရန်စားလိုက်တဲ့အချိန်မှာအခုတော့ပုံမှန်ထုတ်နေကြ insulin ကဒီသွေးရင်းချိုဓာတ်ကိုထိန်းချိန်ပေးနေတဲ့အချိန်မှာမထိနိုင်တော့ဘူးပြောရရင်တော့ supply နဲ့ demand နဲ့မမျှတော့ဘူးเนาะကျွန်တော်တို့သွေးရင်းချိုဓာတ်တွေမတရားတက်လာတဲ့အခါမှာဟိုဘက်ကလည်းဒီ pancreas ကလည်း insulin ကထုတ်တဲ့ပမာဏကဒီလွန်လောက်ကိုသူ့ကအဲ့ဒီဟိုညားနေတဲ့ဒီသွေးရင်းချိုဓာတ်ကိုမထိန်းချုပ်နိုင်တဲ့အချိန်မှာအဲ့ဒီမျိုးစားနှစ်ဆိုရဲဒါစီဂျူဖြစ်လာပါတယ်ဗျအဲ့တော့လွန်ခဲ့တဲ့ဒီဆယ်စုနှစ်သုံးခုစာမှာဘာကိုတွေ့ရလဲဆိုတော့အခုနစီဂျူအမျိုးစားနှစ်ဒီမတရားကိုမဟာတရားကိုเนาะကျွန်တော်တို့ကဘာလုံးမှာသူဒီကြီးမားလာပါเนาะဖြစ်နှုန်းတွေတော်တော်များလာပါဒီလိုမျိုးစီဂျိုမျိုးစားနှစ်ဖြစ်လာတဲ့ဖြစ်မှုနှုန်းကတော်တော်များလာပါစဉ်းစားရကျွန်တော်ပြောချင်တယ်ဒီနေရာလေးမှာเนาะစဉ်းစားရကျွန်တော်နည်းနည်းလေးအဲရှာစီလိုက်ပါဦးအဲ့တော့ကျွန်တော်တို့ဒီကဘာကျန်းမာရေးဖွဲ့စည်းရနေတက်မှတ်ထားတဲ့ဒီ data တွေကိုကျွန်တော်တို့စဉ်းစားရတွေကိုကျွန်တော်တို့ကြည့်လိုက်တဲ့အခါကျတော့သူတို့ကိုယ်တိုင်เนาะရှာလိုက်တဲ့စဉ်းစားရတွေမှာကြည့်လိုက်တဲ့အခါကျတော့အခုနကျွန်တော်ပြောခဲ့တဲ့စီဂျိုအမျိုးစားနှစ်ပေါ့ဗျာနော်စီဂျိုအမျိုးစားနှစ်ဟာဆိုရင်အခုကဘာနဲ့တဝမ်းကိုသူကစိုးစိုးဝါးဝါးကိုသူကဖြစ်ပွားမှုတုန်းကတအားမြင့်နေနော်အဲ့တော့အကျဉ်းချင်းပြောရရင်တော့ဒီစီဂျိုကြောင့်
တင်းနှုံးပေါ့ဗျာနော်ဒီတင်းနှုံးကတစ်နှစ်စာကိုတိတိတမ5သန်းရှိပါတကဘာလုံးပါပေါ့နော်ဒါဟာတော်တော်ကြောက်စရာကောင်းတဲ့ဒါကိန်းကနန်းပါပြီးတဲ့ခါကျတော့ဒီတကဘာလုံးစီးချိုဖြစ်ပွားမှုကိုကြီးတဲ့တဲ့ခါကျရင်အဲဒီ low and middle income country လို့တော့ပြောထားတာပေါ့ဗျာဒါပေမဲ့တော့ဘယ်နိုင်ငံမှာမဆိုဖြစ်နိုင်ပါတယ်နော်ကျွန်တော်တို့ကဒါဟာ422သန်းသောဒီကျွန်တော်တို့လူသားတွေပေါ့အကောင်မှာရှိနေတဲ့422သန်းသော population ကဒီစီဂျိုဖြစ်နေတာကိုတွေ့ရှိထားတာ။ဒါကြောင့်ကမ္ဘာ့ကျန်းမာရေးဖွယ်အစည်းကနေပြီးတော့2025မှာပေါ့နော်သူတို့ target အနေနဲ့တော့2025မှာဒီလိုမျိုးကြောက်စရာကောင်းလောက်အောင်မြင့်တက်နေတဲ့စီဂျိုဖြစ်ပွားမှုနှုန်းကိုလျှော့ချရေးအတွက်ကိုသူတို့ target ထားရတာကိုတော့ကျွန်တော်ဒီကနေမျိုးပြောပြချင်ပါတယ်။ဟုတ်ကဲ့ပါဆရာ။ဟုတ်ကြ။အဲ့ဒါဆိုလို့ရှိရင်ဒီဟိုစီဂျိုယောဂါတော့အခုအဖြစ်များတာဒီလိုတွေဖြစ်တယ်ပေါ့နော်။ကဲအဲ့ဒါဆိုရင်အခုဒီဖြစ်နေတဲ့စီဂျိုယောဂါကိုကျမတို့ကငါတော့ဟိုစီဂျိုယောဂါဖြစ်နေပြီတော့မသိဘူးပေါ့နော်။ဟိုတန်တရားရှိလာတယ်ဆိုရင်ဘယ်လိုယောဂါလက္ခဏာတွေပြလန်းနိုင်တယ်လဲဆရာ။โอเคပါယောဂလက္ခဏာတွေကတော့ကျွန်တော်တို့လူတစ်ယောက်ကပေါ့เนาะအရှင်ပုံမှန်ထက်ကိုရေပူပူပြီးငှက်နေတာပေါ့ရေပူငှက်လာတယ်သူကရုပ်တရက်အလိုလို weight ကျလာတယ်သူ့အလိုတစ်ယောက်ကိုเนาะသူ့ရဲ့ခန္ဓာကိုယ်လေးချိန်ကျကျလာတယ်ခဏခဏစီးသွားတယ်ဟောကျွန်တော်ပထမပြောခဲ့သလိုပဲစီးကိုပျော်ရွှင်စိတ်တွေအောင်လာတယ်เนาะဒါပထမလည်းကျွန်တော်ပြောခဲ့ပါတယ်เนาะခဏခုမှပြီးရင်ခဏခဏ bite စားတယ်ဗျာပြီးရင်အကြောင်းရင်းမရှိဘဲနဲ့ဟိုနှုံးနေမယ်ဟလာပြည့်ရခန္ဓာကိုယ်မှာဓာတ်ရှာတာဖြစ်ဖြစ်ခြေထောက်မှာတခုခုဒဏ်ရာရသွားတာဖြစ်ဖြစ်เนาะလမ်းသွားရင်းနဲ့ခြေထောက်လေးတွေမှာပုံမီပဲ့မိတာပဲဖြစ်ဖြစ်အနာရီဖြစ်တာအနာရီကျက်တာနောက်ကျအနာတိတ်မကျက်တော့ဘူးပေါ့เนาะပြောရရင်တော့အနာကျက်ခဲတာပေါ့เนาะအဲအဲ့လိုမျိုးလေးတွေကိုတွေ့ရပြီဆိုရင်ဒါစီဂျိုရဲ့လက္ခဏာတွေလို့ကျွန်တော်တို့ဒါပြောလို့ရပါပြီဗျာအဲ့ဆိုဆရာဒီတန်းမှာဟိုခဏခဏအစာစားခြင်းနဲ့ဆိုပါတယ်เนาะဒါမဲ့ the weight ကလည်းကျလာရည်လို့ပြောတော့ဟိုအဲ့ဆိုအဲ့ဒီခဏခဏအစာစားပြီးတော့စီဂျိုယောဂတဲ့ဒီကဲမှာရောအဝလုံးတဲ့လူတွေရောစီဂျိုယောဂမဖြစ်တော့ဘူးလားအဲ့ဒါဆိုလို့ရှိရင်ပိန်သွားတယ်ဆိုတော့လေဆရာမမိကောင်ကတဘာဝကြပါတယ်ဗျာเนาะအဲ့တော့ကျွန်တော်မြင်သာထင်သာအောင်ပြောရရင်တော့ဒီလိုမျိုးအဝလုံးတဲ့လူတွေကကြတော့သူတို့သွေးထွင်းမှာကိုလက်စထရောလက်ဗယ်တွေလည်းများတယ်ဗျအဲ့တော့ကျွန်တော်ဖြည့်ရမယ့်အကြောင်းရင်းတွေကိုကျွန်တော်ထပ်ပြီးတော့နည်းနည်းလေးဟိုပြောပြချင်ပါသေးတယ်နော်သွေးထွင်းကိုလက်စထရောဟာလည်းကျွန်တော်တို့ဒီစီဂျိုဖြစ်စေနိုင်အောင်တွန်းအားပေးပါတယ်ဒါကြောင့်ကျွန်တော်တို့အချိုးရောအဆီရောရှောင်ပါလို့ကျွန်တော်တို့ဒီကျန်းမာရေးဝန်ထမ်းတွေက population ကိုပြောပြနေတာပေါ့နော်အဲ့တော့စားတယ်စားသမျှလည်းအားမဖြစ်ဘဲနဲ့ weight ကကျကျလာတယ်ဆိုတဲ့အနေထားမှာကြတော့ကျွန်တော်တို့အခုနပြောတဲ့ဒီတကြားတတ်တွေကမတရားများလာတဲ့အခါမှာပေါ့နော်ခြေဖြတ်နိုင်မှုဆွမ်းအားတွေနည်းလာတဲ့အချိန်ကျရင်ဒုက္ခအပြီးဆုံးကတော့အခုနကျွန်တော်ပြောခဲ့ပြသပါတယ်နော်နှလုံးရေအဲကြောက်ခဲ့ရေပေါ့နော်အဲ့ဒီနေရာတွေကိုထိတဲ့အချိန်မှာခန္ဓာကိုယ်မှာဇီဝဖြစ်စဉ်တွေပျက်စီးပြီးတော့လူဟာလည်းဖြစ်ဖြစ်နဲ့ဒါပိန်ကျသွားတာပေါ့နော်အခုနဝတဲ့လူနာတွေကိုကြည့်မယ်ဆိုရင်လေဝတဲ့လူတွေမှာကျတော့စီးချိုမရှိဘဲနဲ့ဝနေတဲ့လူဟာစီးချိုဖြစ်ဖို့တအားကိုကြောက်ဖို့ကောင်းမှာဖြစ်နိုင်ချေအများကြီးရှိပါတယ်နော်အဲခန္ဓာကိုယ်ရဲ့အလေးချိန်ကိုကျွန်တော်တို့ဒါထိန်းဖို့ဒါလိုပါတယ်ဗျဆရာမကုနာပြောတဲ့အတိုင်းကိုကျွန်တော်ပြန်ပြီးတော့ဒါမြင်သာထင်သာဥပမာပေးတာပါဗျဟုတ်ကဲ့ဟုတ်ဆရာဟုတ်ကျေးဇူးပါအဲ့ဆိုဒီဟိုဘယ်လိုပြောမလဲနှလုံးနဲ့ပတ်သက်လို့ပြဿနာတက်ပြီးဆိုတော့နှလုံးကသူကဟိုသွေးသွားသွေးလာပို့နေရတဲ့အကြောင်းဆိုတော့သူမပြက်ပြီးဆိုကျန်တဲ့ဟာပြက်မှာပေါ့အဲ့ဆိုဆရာဟိုအသေးရောပြဿနာတက်လာနိုင်သလားဆရာအသေးရတော်တော်ကြီးကိုကျွန်တော်တို့ထိခိုက်နိုင်ပါတယ်ဘာလို့ဆိုအခုနကျွန်တော်ရှင်းပြခဲ့ပြီးပါပြီเนาะဒီလိုမျိုးအသေးမှာကျွန်တော်တို့ရဲ့ဒီအစီဖုံးတာတို့ပေါ့เนาะအဲ့လိုမျိုးအစီဖုံးလောက်အောင်ဟိုတခါတည်းဟိုကလိုကဝနေတယ်ဆိုရင်လည်းဒီကိုလက်စထရောတွေများနေတယ်ဆိုရင်လည်းကျွန်တော်တို့အနေနဲ့ဒီအသေးကိုထပ်ပြီးတော့နောက်ဆက်တွဲပြဿနာတွေအနေနဲ့ပေါ့เนาะအထိခိုက်မှုတွေဖြစ်လာတယ်အသေးမှာသွားပြီးတော့အသေးအစီဖုံးတာနေအသေးချောက်တာဟာလာအဲ့ဒီမှာတစင်ကျွန်တော်တို့ဒီပို့ပြီးတော့စိုးပါတဲ့အသေးရဲ့လုပ်ငန်းဆောင်တာတွေကိုမလုပ်နိုင်တော့တဲ့အနေအထားကြီးပေါ့နော်အဲ့လောက်ထိကိုဖြစ်သွားနိုင်ပါတယ်အဲ့တော့ကျွန်တော်တို့အရှင်းဆုံးပြောရရင်တော့စီးချိုကြောင့်ထိခိုက်မှုအရှိဆုံးဒီခန္ဓာကိုယ်ထဲမှာရှိတဲ့အဲကိုရင်းကင်ဆာတွေကိုပြောပါဆိုရင်တော့နံပါတ်1ကတော့နှလုံးပေါ့နော်နှလုံးနဲ့နှလုံးသွေးကြောတွေပေါ့ဒါအရေးကြီးပါတယ်ပြီးရင်မျက်လုံးပေါ့ဗျာပြီးရင်တော့ကြောက်ကပ်ပေါ့ပြီးရင်တော့ဒီကျွန်တော်ခုနပြောခဲ့တဲ့အာယုံကြောဖွဲ့အစည်းတွေရဲ့တခါ
အဲဒီခန္ဓာကိုယ်မှာရှိတဲ့အသေးပေါ့နော်ဒါကတော့ကျွန်တော်တို့ကဒီတခြားတဲ့ဆိုတာလေစားတိုင်းကကျွန်တော်တို့မကောင်းဘူးကြာနော်အဆီဖြစ်ဖြစ်သွားတာတချို့ဆိုနော်ကျွန်တော်တို့ကဒါကြောင့်မလို့ဆရာဝန်တွေကစားပြီဆိုရင်အချိုးအဆီအဆီအစိမ့်ကိုရှောင်ပါလို့ကျွန်တော်တို့ကပြောတာပေါ့နော်အချိုးအပြင်ကိုအဆီပါကျွန်တော်တို့ရှောင်စီချင်တာပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒါကိုရှောင်ခိုင်းတာပါဟုတ်ကဲ့ဒါမဲ့ပေါ်တော့ဆရာဒီရှောင်ဆရာရှောင်လို့မရဘူးဆိုတော့အချိုးနဲ့အစီဆိုတော့တကအငယ်ရောဆရာအဲ့ဒါတခါလဲဆက်ပြီးမေးလိုက်တာအဲ့ဒါတော့ကျွန်တော်တို့သွေးတိုးသမားတွေကတော့တက်နိုင်သမျှတော့အငန်းကတော့လုံလောက်ပေါ့နော်လုံလောက်တလောက်တော့စားလို့ရပါတယ်စားတင်ပါတယ်ဘာလို့ဆိုကျွန်တော်တို့ကဒါအငန်းဆိုတာခန္ဓာကိုယ်အတွက်လိုအပ်တဲ့ဆိုဒီယမ်ဓာတ်တစ်ခုပါပဲနော်တခြားအစားစားဓာတ်တစ်ခုပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကဒါစားတင်တယ်သို့တော့သွေးတိုးကိုကျွန်တော်တို့ကအငပိငချောက်ငမ်းများရေရှောင်ခိုင်းတယ်ဆိုတဲ့သဘောကလည်းဒီသွေးတိုးရတဲ့ခါကျရင်ကျွန်တော်တို့အငန်းဓာတ်ကငကိုကထပ်ပြီးတော့အစားငကိုကကလေးကအစားများတဲ့သူအတွက်ဆိုရင်သွေးတိုးအတွက်ကိုအငန်းလုံးလုံးမတက်အဲ့တော့သွေးတိုးရဲ့စီးချိုကြီးကတွဲတဲ့အကြောင်းလို့ကျွန်တော်တို့ကဖြစ်နိုင်ရင်တော့ဒီစီးချိုသမားကိုကျွန်တော်တို့ကအငန်းကိုပါကျွန်တော်တို့ကရှောင်ခိုင်းတယ်ဗျာနော်အဲ့တော့အစီရယ်အစိမ့်ရယ်အငန်းရယ်ပေါ့ဟောသုံးမျိုးတောင်ဖြစ်လာပြောင်းရမယ့်အရာတွေနော်ဟုတ်ဆရာအခုကအဓိကလည်းဘာလို့အဲ့လိုမျိုးမေးခွန်းမေးရလဲဆိုတော့ကျမတို့ဒီတော်လိုင်းအင်အားစုတွေကပုံမှန်မိမိဘယ်လိုပြမွေးဖွားချင်းပြင်ရဒေတာတွေမှာမနေနိုင်တော့ဘူးပေါ့နော်အဲတော်လိုင်းနယ်မြေမှာနေကြတဲ့အခါမှာရှိရာစားရတယ်ပေါ့နော်ဆရာပြောချင်တာလေရှိရာစားရတယ်ဟိုဘယ်လိုပြမလဲထုတ်ပိုးထားတဲ့ပစ္စည်းတွေကြာရှည်ခံထားအောင်လုပ်ထားတဲ့ဟာတွေစားကြတာများတယ်ပေါ့နော်ဥမာငပိစားတာများမယ်ငချောက်စားရတာများမယ်နောက်တကဒီအာလူတွေစားရတာများမယ်ပေါ့နော်အနောက်တစ်ခုအခါကျတော့ဟိုမရွေးချယ်နိုင်ဘူးပေါ့နော်ဆရာဒီအိတ်နဲ့ပိတ်ပြီးတော့မှရောက်လာတဲ့ဟာတွေကိုလည်းစားရတာများမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီဟိုတော်လိုင်းအင်အားစုတွေအတွက်ပို့ပြီးတော့မှကျဲပါရင်းနဲ့ညီညွတ်အောင်စားဖို့ဆိုတာခက်ခဲနေရပေါ့နော်အဲ့ဒါဆိုရင်ကျမတို့ကအစားအသောက်အားဖြင့်မစင်ချင်နိုင်ဘူးဆိုရင်တခြားဘာနည်းနဲ့ရောစင်ချင်လို့ရမလဲဆရာဒီမိကုံးလေးကအတော်ကြီးကောင်းပါတယ်ဗျကျွန်တော်တို့ဒီလိုမျိုးအစားအသောက်ကတော့ဒီကာလမှာတော့ကျွန်တော်တို့တော်လန်ရေးအင်အားစုတွေကိုတကယ်လဲကျွန်တော်လေးစားပါတယ်เนาะတို့တချို့တွေဆိုရင်ကျွန်တော်တို့ဒီချက်ဖို့ပြုတ်ဖို့အတွက်လဲချိန်ကိုကျွန်တော်တို့အတွက်ကအဆင်မပြေခဲ့တဲ့ခါကျတော့ ready made တွေပေါ့အထူးသဖြင့်တော့အပြင်ပအစားအသောက်တွေစားရတဲ့တခါအဲ့လိုမျိုးထိုးဆောင်ထားတယ်ပေါ့เนาะအထားခံစားလဲစားရတဲ့ခါကျတော့ကျန်းမာရေးကဒါတွေကထိခိုက်လာပါတယ်စီဂျုံမမှုဘောเนาะတခြားသောယောဂါတွေပါဖြစ်လာနိုင်ပါအဲ့တော့ကျွန်တော်ကတော့ဘာကိုကျန်ပေးခြင်းလဲဆိုတော့ဒီလေ့ကျင့်ခန်းပေါ့ဗျာเนาะစီဂျုံမဖြစ်အောင်ကာကွယ်တဲ့လေ့ကျင့်ခန်းนี่ကျွန်တော်လုပ်စေခြင်းပါအဲ့ဒါလည်းများများဆားဆားတော့မဟုတ်ပါဘူးပုံမှန်ကျွန်တော်တို့ရှိသင့်ရှိတတ်တဲ့ကိုယ်အလေးချိန်ရှိစေခြင်းလည်းကျွန်တော်တို့ body mass index လို့ခေါ်တဲ့ဒီ BMI ပေါ့เนาะ normal အတွင်းမှာရှိအောင်ခန္ဓာကိုယ်အလေးချိန်ထိန်းဖို့လိုတယ်ခါကိုယ်လည်းလှုပ်ရှားမှုကိုတော့လုပ်ပေးစေခြင်းပါနော်ပုံမှန်လေးပေါ့ကျွန်တော်လမ်းလျှောက်တာဖြစ်ဖြစ်ဟဲ့လားတနေကုန်ထိုင်နေရတာဥပမာဆိုဗျာကျွန်တော်တို့ဒီခုခင်မှာဆိုရင်တော့ဆိုရှယ်မီဒီယာရဲ့အသာချက်တွေလည်းရှိသလိုတချို့သောဆိုရှယ်မီဒီယာကြောင့်ပြဿနာပေးနိုင်တာကတော့တနေကုန်ထိုင်ပြီးတော့3-4နာရီလောက်ကြာပြီးကွန်ပျူတာရှိမှရက်ပြီးတော့အလုပ်လုပ်ရတဲ့လူတွေเนาะထိုင်ပြီးတော့ဟဲ့လားဒီစင်းစရာတွေနဲ့ကျွန်တော်တို့เนาะလုပ်ရတဲ့လုပ်ငန်းကိစ္စတွေဆိုရင်စီးဂျိုယောဂဖြစ်နိုင်ခြင်းများတယ်ထိုင်များတာပေါ့เนาะထိုင်များတဲ့ခါကျတော့သူ့ရဲ့ခန္ဓာကိုယ်မှာရှိတဲ့ဒီဇီဝကံမဖြစ်စဉ်ခြေဖြန့်မှုနှုန်းนี่อาเน่ล่ะไอ้กาจังเนี่ยคุณน่ะကျွန်တော်ပြောခြင်းเนี่ยဒီซีโจတို့ตွေးโตတို့ပေါ့เนาะဒါတွေอ่ะပြောရမယ်ဆိုရင်အတွဲလိုက်ဒီယောဂာတွေอ่ะဖြစ်လာတယ်အဲ့တော့လေ့ကျင့်ခန်းအနေနဲ့ကတော့ပုံမှန်လမ်းလျှောက်လေ့ကျင့်ခန်းကိုကျွန်တော်อัพပြီးတယ်ဟာလာရေကူးမယ်ဆိုရင်လည်းရေကူးတဲ့လုပ်ငန်းလုပ်လို့ရပါတယ်ဂျင်ဆော့နိုင်တယ်ဆိုရင်လည်းဂျင်ပေါ့เนาะအဲ့လိုပုံမှန်လေးပေါ့ပုံမှန်အနေနဲ့လုပ်စီခြင်းပါနောက်တစ်ခါအေးပြက်လို့လည်းမရပါဘူးเนาะအဲ့ဒါအရေးကြီးပါတယ်ตွေးโตသမားဆိုရင်တော့ตွေးโตဖြစ်အောင်ထိန်းရပါမယ်ခုနပြောသလိုအစားအသောက်ကိုအစီရောအသေးချာကိုပြုစိုက်ပြီးတော့ထိန်းဖို့လိုပါတယ်ဟုတ်ကဲ့ပါမယ်ဟုတ်ဆရာအဲ့ဒီဆရာပြောလို့ဒီဘယ်လိုပြောအေးရေးပြက်လို့မရဘူးဆိုတော့တော်လိုင်းအင်အားစုတွေကအေးရေးမပြက်ရဘူးဆိုတဲ့ဟာမှလည်းသူတို့ကသူအဲ့ဒီအချက်ကိုလည်းဘယ်လိုမှထိန်းချုပ်လို့မရနိုင်ဘူးပေါ့နော်အဲ့တော့တခုတော့ရှိရဲသူကိုလက်လှူရှားမှုဆိုတဲ့ဟာတော့သူကမလှူရှားခြင်းလဲလှူရှားမသွားခြင်းလဲသွားဒီဟာနဲ့ပတ်သက်လို့လည်းအဲ့ဒီဟာလေးတခုရှိနေရတယ်တော့နည်းနည်းခံစားသေးတယ်လို့ပြောမှာပေါ့နော်နောက်တစ်ခုနည်းနည်းဆိုရင်တော့တခုကပါလဲဆိုတော့တော်လိုင်းအင်အားစုတွေထဲမှာဘယ်သူတွေပါလဲဆိုတော့ဒီ
တခြားကျမတို့နိုင်ငံမဟုတ်ဘဲနဲ့တခြားနိုင်ငံမှာသွားရောက်ပြီးအလုပ်လုပ်နေကြတဲ့လူတွေပါတယ်ပေါ့နော်အဲ့ဒီလူတွေဆိုလို့ရှိရင်ဆရာရေများသွားပြီးညဆိုင်တွေပဲအမြင်ဆင်းနေရတယ်အဲ့ပြီးတော့ဒါတော့သူတို့ဆိုလို့ရှိရင်လည်းဟိုတီသွားကြတယ်ပါညာနဲ့အဲ့လိုမျိုးကြားတဲ့အခါကြတော့ပေါ့နော်အဲ့တော့ဒီကျမတို့ဒီတိုက်ပွဲဝင်နေတဲ့ဒေါ်လာအင်အားစုတွေကြီးစံအဆင့်နဲ့တိုက်ပွဲဝင်နေတဲ့အင်အားစုတွေကလိုအပ်တယ်လို့ငွေကြီးစံနဲ့တိုက်ပွဲဝင်နေဝင်ပေးမဲ့ဒီဟို fan ကိုပြင်ပနေထောက်ပို့နေတဲ့ဒေါ်လာအင်အားစုတွေအတွက်လည်းပေါ့နော်ဒီညမအိတ်ကြရတာလည်းသူတို့ရဲ့ပြဿနာဖြစ်နေရပေါ့နော်အဲ့ဒီခါကျတော့အဲ့ဒါနဲ့ပတ်သက်လို့သူတို့အနေနဲ့ဆင်ခြင်ရမယ့်ဟာလေးရှင်ဆရာကြီးအဲ့ဒါလေးလည်းပြောပြပါအောင်ဆရာမနာဖို့မတူတာရယ်နော်ဒီလိုမျိုးကျွန်တော်တို့ဒေါ်လာရေးထဲမှာအာရုံစိုက်ရတယ်ကျွန်တော်တို့ငွေကြေးစံနဲ့ပါဝင်နေရတဲ့ဒီ fundraising ကျွန်တော်တို့ညီကောင်မတော်တွေဒေါ်လာရေးညီကောင်မတော်တွေဆိုရင်ဒီညဘက်အချိန်အေးပြတ်ရတာညားပါနော်အဲ့တော့အေးပြတ်တာများလာတဲ့ခါကျရင်ခုနကတော့ခန္ဓာကိုယ်မှာရှိတဲ့ဒီဇီဝကံမဖြစ်စင်နေမှားယွင်းလာတာရှိပါတယ်နော်ဒီစီးကြုံမှမဟုတ်ဘူးတခြားသောဒီစိတ်ဖိစီးမှုဖြစ်လာတာပေါ့နော်ဒီစိတ်ဖိစီးမှုဘယ်စိတ်ဖိစီးမှုမဆိုဖြစ်လာပြီဆိုရင်ခုနကျွန်တော်ပြောချင်တဲ့ဒီ insulin ပေါ့နော်ခုနကတော့ပေဒရင်ဒီခြိုတက်ကိုထိန်းချိန်ပေးတဲ့ insulin ဆိုတဲ့ဟော်မုန်းရဲ့ထုတ်လွှတ်မှုပမာဏထုတ်ပေးနေတဲ့ပမာဏကတစ်ခါတခါကျရင် तू ကဒီနည်းပြီးတော့မှာနော်ပြဿနာဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ဒီစီဂျိုပို့ပြီးတော့တွန်းအားပေးလာနော်စီဂျိုပို့ပြီးတွန်းအားပေးလာဒါကြောင့်အေးအေးပြတ်ချင်းကိုတော့ကျွန်တော်ကတော့ဟိုဖြစ်နိုင်ပေါ့တနေ့ဟို H ဟာလာအာကျွန်တော်တို့အနည်းဆုံးပေါ့နော်အေးအေးအေးကိုကျွန်တော်တို့9နိုင်10နိုင်ဝန်းကျင်တော့ကျွန်တော်တို့ရအောင်တော့အိတ်ဆေးချင်ပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒါတောက်လျှောက်ပေါ့နော်တောက်လျှောက်အိတ်ဖို့အတွက်ကိုကျွန်တော်ပြောတာပေါ့အဲ့လိုမျိုးပြတ်တောင်းအိတ်ထားကိုပြောတာမဟုတ်ဘူးပေါ့နော်တကယ်ကိုအဲ့လိုအိတ်ဖို့အတွက်တော့ကိုဒီလိုမျိုးအိတ်ချိန်မှန်ဖို့တော့သိအရေးကြီးပါတယ်နောက်တစ်ခုကအေးအေးပြင်ကိုပေါ့နော်ကျွန်တော်ထပ်ပြီးတော့ပြောချင်တာကပေါ့အာဟာရပေါ့အာဟာရမျှတအောင်စားဖို့လေအမ်တန်ကိုအရေးကြီးပါတယ်နော်တကယ်တော့လေကျွန်တော်တို့ဒီတိုးတက်လာတဲ့ဒီခေတ်ကာလနဲ့ဒီကလာစိတ်ပညာတွေကလည်းတိုးတက်လာတာပဲဒါပေမဲ့စီချိုသွေးချိုယောဂါကိုအကောင်းဆုံးဒီထိန်းချုပ်ပေးမဲ့ဆေးဝါးတွေနေထိုင်မှုပုံစံတွေအဲ့တော့ထွက်နေတယ်ဆိုပေမဲ့ကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့ထိန်းနိုင်တဲ့ဒီအစားအသောက်ပေါ့နော်အာဟာရကိုမျှတအောင်စားဖို့ဆိုတာကိုတော့ကျွန်တော်တို့ကနံပါတ်1အာဦးစားပေးဖို့အရေးကြီးပါတယ်ဒါလေးတွေကိုကျွန်တော်အသေးစိတ်လေးတစ်ချက်ထပ်ပြီးတော့ပြောကြမှာပါဟုတ်ကဲ့ဆရာပြောပြပါဆရာဟုတ်ကဲ့နံပါတ်1ကတော့ပေါ့နော်ဒီစီချိုသွေးချိုယောဂါရှိတဲ့သူတယောက်နေနဲ့ဒီအာဟာရမျှတနေဖို့လိုတယ်ဒီဂစီဓာတ်ကဲတာတွေစားလို့မရဘူးเนาะအချိုကဲတာတွေကိုလည်းအဲရှောင်ရမှာပေါ့ပြောရရင်တော့ကျွန်တော်တို့ဒီဆန်ဆိုရင်လည်းအခုဒီဘတ်စမာဒီလိုမျိုးပေါ့เนาะဂစီဓာတ်နဲတဲ့ပေါ့စတက်ပေါ့ဒီဂစီဓာတ်နဲတဲ့ဆန်မျိုးကိုဒါစားဖို့လိုပါတယ်ပြီးတဲ့အခါကျရင်ကျွန်တော်တို့ပရိုတိန်းပေါ့เนาะပရိုတိန်းဓာတ်ကိုတော့သူ့အနေနဲ့ဒါကိုသူစားလို့ရပါတယ်အာဟာရပြည့်အောင်ညီဝဲလို့ရပါတယ်နောက်စီချိုသမားအတွက်ကဘာကြီးစားတင်လဲပေါ့เนาะထမင်းကိုပြက်နဲ့တက်နေသမျှနည်းနည်းပဲစားပါအတိအကျကိုများများစားစီချင်တာပေါ့နော်ဒီအသားကိုတော့ဒီအစီမပါဘဲနဲ့အချိုးအငန်းမကဲဘဲနဲ့စီနေနေနဲ့အဲချက်တံမျိုးကိုစားလို့ရပါတယ်နောက်အမီးများတဲ့ကျွန်တော်တို့ဒီခေါင်းထဲမှာလည်းရှုပ်ထွေးနိုင်တဲ့ကိစ္စတခုရှိတယ်အာစီချိုသမားရေတောက်လိုက်ရှုပ်ပေါက်လိုက်ရေတောက်လိုက်ရှုပ်ပေါက်လိုက်ဆိုတော့ကျွန်တော်တို့ရေကိစ္စနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းထပ်ပြောချင်တာဒီမှာဟုတ်လားရေကလည်းတောက်လျှောက်တောက်ရတယ်ရှုပ်ကလည်းခဏခဏပေါက်တယ်ဆိုတော့အလုတ်ပြက်တယ်လို့စေတဲ့မှာရှိမှာပေါ့လေနော်အဲ့တော့စီချိုသွေးချိုယောဂါရှိတဲ့အခါမှာစီးခဏခဏသွားရတာမျိုးတော့ရှိပါတယ်ဒါပေမဲ့စီးမသွားအောင်ရေလျှော့တောက်ပြီးတော့မျိုးလုပ်လိုက်တာဆိုရင်တော်တော်မှားယွင်းတော့ပါလေနော်ဒါကြောင့်မို့လို့ဒီကြောက်ကထိခိုက်တာတွေလည်းမဖြစ်အောင်ဆိုပြီးတော့ငကွားမှဒီစီချိုသွေးချိုကြောင့်ကြောက်ကထိခိုက်နိုင်တယ်လေနော်ဒီအချိန်မှာကျွန်တော်တို့ရေကိုတော်တော်လောက်မတောက်ဘူးဆိုကြောက်ကပို့ပြီးတော့ထိခိုက်သွားတယ်ဒါကြောင့်မို့လို့ကျွန်တော်တို့ရေပါကျွန်တော်တို့ကပုံမှန်တောက်ပေးပါလို့သူကတော့တိုက်တွန်းထားပါတယ်နော်ဟုတ်ကဲ့ဆရာအဲဆိုရေလေးရေကိုလည်းပုံမှန်တောက်ပေးမယ်အဲ့မှာလဲကျမဟိုမိတ်ဆွေတွေကတစင်တိထားလေးပေါ့နော်ပြောချင်တာသူတို့ကအဲတခြားနိုင်ငံမှာသွားပြီးအလုပ်လုပ်ကြတဲ့ခါကျတော့တဲ့သူတို့ကဟိုခန္ဓာရှိအောင်ပေါ့ energy drink ပေါ့နော်ဆရာရဲ့ခန္ဓာလေးဒီဆွဲတင်လိုက်တဲ့ကောင်းလေးကိုတောက်ကြတယ်ပေါ့အာအဲ့ဒါလည်းအချိုရည်တွေဖြစ်မယ်လို့ထင်ပါတယ်ပေါ့နော်အဲ့လိုမျိုးဟိုတောက်ကြတယ်နောက်ကော်ဖီတောက်ကြတယ်ညံပြုတ်ပြင်ထားတဲ့ဟာတွေပဲပေါ့နော်အဲ့လိုမျိုးတွေတောက်ကြတယ်ပေါ့တောက်ကြပြီးတော့အခါကျတော့ကိုယ့်ကိုယ်ကိုဒီလိုတွေဆွဲပြီးတော့တင်လိုက်တယ်ဆိုတော့ရေအဲ့လိုမျိုးဟိုခန္ဓာကိုယ်ကပေါ့နော်တောင်းဆိုလာပြီဆိုရင်အဲ့ဒီလိုအချိုရည်တွေကိုမတောက်ဘဲနဲ့ရေပိုတောက်ပေးရမလားဆရာမတူတာမိတဲ့မိကုံးကတကယ်ကောင်းပါတယ်
ကျွန်တော်ကိုယ်တိုင်အလုပ်လုပ်နေရင်းနဲ့ night duty တွေဆင်းပြီဆိုရင်ကျွန်တော်တို့ down လာတဲ့အချိန်ဆိုရင်အဲ့ energy drink တွေပေါ့နော်ကျွန်တော်တို့အာကြွယ်ရိုင်းလို့နော် shot လို့ကျွန်တော်တို့တောက်ချတာပေါ့နော်အဲ့ဒါတွေကနောက်ဆက်တွေဘာတွေခံစားရလဲဆိုတော့တခဏတော့လန်းနေပြန်ဒါပေမဲ့အဲ့ဒီ anything ကုန်သွားတဲ့အချိန်မှာလူက down ရတာပေါ့နော် down ရတဲ့ပြင်ကိုသူ့ရဲ့နောက်ဆက်တွေပြဿနာဘာတွေပါလာလဲဆိုတော့ဒီစီဂျိုတမားဆိုရင်လေစီဂျိုဒုက္ခပို့ပြလန်နေစီဂျိုမဖြစ်တဲ့သူတက်ဆိုရင်စီဂျိုဖြစ်သွားနိုင်တယ်ပြီးရင်အာနှလုံးကိုပါသူကနှလုံးကိုပါပြင်းပြင်းထန်ထန်နှလုံးမငြိမ်မှုတွေနှလုံးစိတ်ကြက်တွေပါတွေပါခိုင်းမငြိမ်အောင်ရင်တုံနေပေါ့ဗျာပြောရရင်เนาะရင်တုံမှုတွေမှာဖြစ်လာနေဒါကြောင့် energy drink တွေကိုတောက်တာကိုတော့ကျွန်တော်ကတော့လုံးလုံးအားမပေးပါဘူးကျွန်တော်အမျိုးတွေကိုမတောက်စေချင်ပါဘူးပုံမှန်ရေဘဲတောက်ပါရေသန့်ကိုပဲတောက်စေချင်ပါเนาะနောက်လေ့ကျင့်ခန်းလည်းမပြတ်စေချင်ပါဘူးလေ့ကျင့်ခန်းဆိုတာကတော့ဗျာကျွန်တော်တို့ကကိုယ်ခံအားလည်းကောင်းစေတယ်စိတ်ခံစားမှုကိုလည်းဒါကောင်းအောင်စေတယ်နောက်တစ်ခုအားသာချက်တစ်ခုကတော့ဒီစီဂျိုကျွန်တော်တို့ဆွေးနွေးခန်းနဲ့ပတ်သက်ပြီးတော့လေ့ကျင့်ခန်းကိုကျွန်တော်ဘာလို့ကျွန်တော်ကဒီဟာကိုကြောပြလဲဆိုတော့ဒီတွေးတွင်းတရားဓာတ်ကိုအထူးရောက်ဆုံးကိုထိညှိပေးနိုင်တာဒီလေ့ကျင့်ခန်းအဲ့တော့လေ့ကျင့်ခန်းဆိုဘယ်လိုလေ့ကျင့်ခန်းလုပ်ကြမလဲပေါ့နော်ဘယ်လောက်အချိန်တိုင်းတာလုပ်မလဲဆိုတော့မိကုံးကဖြည့်ပြန်ပြောပြအဲ့တော့တနေ့ကို15မိနစ်ကနေ9ရက်လောက်ပဲလုပ်ပေးနိုင်ရပါ15မိနစ်ကနေ9ရက်အများဆုံးပေါ့နော်တတ်နိုင်တဲ့လေ့ကျင့်ခန်းတွေဥပမာလမ်းလျှောက်တာရေကူးတာစက်ဘီးစီးတာမျိုးပေါ့တခါကျွန်တော်တို့ဒီကာလမှာစိတ်ပြည့်စည်မှုကတော့တော်တော်ကိုဒါစီဂျိုကိုဒီစီဂျိုသွေးဂျိုယောဂါရှိတဲ့လူတွေအတွက်ကိုစိတ်ပြည့်စည်မှုများတဲ့ခါမှာကျွန်တော်ကရှင်းပြခဲ့သလိုပဲသွေးတွင်တခြားဓာတ်ကမြင့်တက်တာတွေဖြစ်လာတဲ့အကြောင်းမလို့တတ်နိုင်သမျှပေါ့နော်စိတ်ပြည့်စည်မှုကိုဖြေလျှော့စေခြင်းပါတယ်နီလန်လေးတွေရှိပါတယ်တခြင်းပေါ့ကိုယ်ဝါဒနာပါတဲ့တခြင်းလေးတွေဆိုတာဟာလာယောဂနေခြင်းကလောက်တာဟာလာတစ်ပင်ပန်းပင်လေးတွေနဲ့ကိုယ်ဝါဒနာပါတာလေးတွေစိုက်တာမျိုးပေါ့နော်အဲ့ဒါလေးကိုကျွန်တော်ကတော့ဒါဟိုဖြစ်စေချင်ပါတယ်ဒီစိတ်ပြည့်စုံမှုပေါ့နော်တခါခုနအေးဝါတာနဲ့စိတ်ပြည့်စုံမှုเนี่ยလည်းဆက်ဆက်နေတယ်အေးပြက်ရင်စိတ်ပြည့်စုံမှုကပိုများလာတယ်เนาะအဲ့တော့စိတ်ပြည့်စုံမှုများလာရင်လည်းအေးပြက်ပြန်ရောဗျအဲ့တော့အဲ့နှစ်ခုကိုကျွန်တော်ကတွဲပြီးပြောရှင်အဲ့တော့စေရောကိုပါကျမ်းမာစေဖို့ကတော့အေးဝါဝါအေးဖို့ကမဖြစ်မနေလိုလိုအပ်တယ်ဒါကြောင့်မလို့ဒီစီချိုသွေးချိုယောဂါရှိတယ်ကျန်းကျန်းမာမာလေးနေနိုင်ခြင်းနေဆိုရင်တညကိုအိတ်ချင်ရှင်းနိုင်အနည်းဆုံးတော့ပြည့်အောင်ကျွန်တော်အိတ်စေချင်ပါเนาะအဲ့ဒီ channel လေးကိုလိုက်နာမယ်ဆိုရင်တော့စီဂျိုသွေးဂျိုရောအကောင်းဆုံးထိမိနိုင်မှာဖြစ်တယ်။ဒါနောက်ဆက်တွဲကျွန်တော်ခုနပြောခဲ့တဲ့ကျန်းမာရေးပြဿနာတွေကိုလည်းကာကွယ်နိုင်မယ်ဆိုတော့ကျွန်တော်တက်တန်းစီပေါ့နော်နေထိုင်နိုင်မယ်ဆိုတော့ကျွန်တော်ပြောပြချင်ပါတယ်။ဟုတ်ကဲ့ပါ။ဆရာပြောသွားတဲ့အချိန်ညအိတ်ချိန်လို့ပါတယ်ကြာ။ကျွန်တော်ကဒီ24 hour မှာညမဟုတ်ဘဲနဲ့ရော7နာရီပြည့်အောင်အိတ်လို့ရလားဆရာ။အဲ့ဒီမေးခွန်းကိုကျွန်တော်ပြောပြရရင်တော့ဗျာနော်ကျွန်တော်တို့ဒီလူခန္ဓာကိုယ်မှာဇီဝကံမဖြစ်စဉ်တွေကိုလုပ်တဲ့ဒီတွေ့ကိုရင်းကလေးစားပေါ့ဗျာเนาะဒီအသေးတို့ကြောက်ကြက်တို့သူတို့ကိုကျွန်တော်တို့ကအနာပေးရတနေ့ကုန်သူတို့ကကျွန်တော်တို့ရဲ့ဒီစားသမျှเนาะခြေဖြတ်ပေးထားတယ်เนาะကျွန်တော်တို့ရဲ့ဒီအာဟာရတွေတိုင်းကိုသူတို့ခြေဖြတ်ပေးထားတယ်ကြောက်ကြက်ဆိုလည်းကြောက်ကြက်အလျောက်ဒါစစ်ထုတ်ပေးထားတယ်စားထားသမျှကိုเนาะအညစ်အကြေးတွေကိုစီးရရနေပြီးတော့ထုတ်ပေးတဲ့အခါကျတော့ညာဘက်အိတ်တဲ့အချိန်မှာဘာတွေကအနားရလဲဆိုတော့ခုနကတော့ကြောက်ကက်နော်အသေးဟဟလာအုံနောက်နော်အားလုံးကိုကျွန်တော်တို့က relaxation ပေါ့လုံးဝကိုအပြည့်အဝသူတို့ကိုအနားပေးတဲ့အချိန်မှာသူတို့ကအဲ့ဒီအချိန်မှာသူတို့အတွက်ပေါ့ဒီရှင်းရှင်းပြောရရင်တော့ကျွန်တော်တို့ဟိုအားစေးပေးတယ်လို့ပဲသူတို့လည်းပြန်ပြီးတော့အဲ့ချိန်ပြပြဝါနဲ့ပြန်ပြီးတော့အားစေးပြန်ကျွေးရတာပေါ့ဇံပါရယ်နော်ဒါကြောင့်နေခင်းဘက်အိတ်တာကိုတော့ကျွန်တော်သိအားမပေးဘဲနဲ့ညာဘက်ကိုတော့အဲ့ချိန်ရှင်းနိုင်ပြည့်အောင်တော့အိတ်စေးနေကင်းနေလေဗျာဟိုစားပြီးတောက်ပြီးကျွန်တော်တို့ဗမာတွေဆိုထမင်းလုံးစီတယ်ပေါ့ဗျာအဲဗမာတွေထမင်းလုံးစီတယ်အဲကျွန်တော်ကတော့အဲ့ဒါလေးကိုတော့ဟိုပါပေါ့နိုင်ယူဘက်တနာကြီးလောက်တော့ထမင်းလုံးစီတယ်လို့ဘာလို့လောက်ကြတာဒါတော့ပြဿနာမရှိပါဘူးဒါပေမဲ့အဲ့ဒါဒီဒီလုံလုံလောက်လောက်ကိုဒီအေးအေးဝသွားတယ်လို့တတ်မှတ်လို့မရပါဘူးနော်ကျွန်တော်ခုနပြောတဲ့အနေထားဒီ7နိုင်ကြီးလုံလုံဒီသူဒီအိမ်ဖို့အတွက်ကိုတညတာကိုအချိန်အပြည့်ရှိဖို့လို့ပါနော်ဟုတ်ကဲ့ပါအခုအားလေးအဲ့ဒီစကားမေးရတာတခြားကြောင့်မဟုတ်ပါဘူးဆရာဟိုတခြားနိုင်ငံတွေမှာတော့အလုပ်လုပ်နေတဲ့လူညာဆိုင်နေစင်းကြရတယ်ပေါ့နော်ညာဆိုင်နေစင်းကြရတော့အဲ့ဒီလူတွေအတွက်ကဘာပဲဖြစ်ဖြစ်ဒါကျန်းမာရေးအများကြီးထိခိုက်နိုင်တယ်ပေါ့နော်သူတို့ကညာဆိုင်စင်းရတယ်ဆိုတော့ညဘယ်လိုမှမအိတ်နိုင်ဘူးလေနော်အဲ့တော့နေကိုပဲအိတ်ကြရတာဖြစ်နေရဆိုတော့အဲ့ဒါဆိုရင်ကောပေါ့နော်ဆရာအဲ့ဒါလေးဟိုနေကင်းကိုပဲ၈နာရီအိတ်လိုက်ခုသာခံတာရှိသလားပေါ့နော်ဆရာအဲ့ဒါလေးသိချင်တာပါပုံမှန်အတိုင်းကိုကျွန်တော်ပြောပြရရင်တော့ကျွန်တော်တို့ဒီညဘက်ဒီ night duty တွေသွားရတဲ့လူတွေဟာနေခင်းမှာပြန်ပြီးတော့ကျွန်တော်တို့ပြန်အားဖြည့်ပြီးအိပ်ရတာပေါ့နော်အဲ့တော့အိပ်တဲ့အခါကျရင်တော့ခုန7နာရီပြည့်အောင်အိပ်နိုင်ရင်လေ
ဒါဆိုရင်တော့ तू ကတော့ sleep rhythm တော့ပြောင်းသွားတာပေါ့နော်ကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့အတိအာနေ့မှာအိပ်ပြီးညမှာမအိပ်တော့တဲ့ပုံစံမျိုးပေါ့နော်ဒါလူတိုင်းကတော့ညမှာပဲအိပ်ကြတာပဲဟုတ်ပါတယ်လို့တော့အဲ့လိုမျိုးအနေထားကိုယ်ကလုပ်နေရတယ်ဆိုရင်အဲကျွန်တော်ကိုယ်နဲ့လဲ night duty တွေကျွန်တော်တို့သွားတဲ့ခါကျရင်နေခင်းမှာပြန်အိပ်တာပဲနော်လို့တော့တကယ်ရှင်းကြည့်လိုက်တဲ့ခါကျရင်အိပ်ဆက်မှုနဲ့ကျွန်တော်တို့အင်အားပြည့်မှုကြတော့နည်းနည်းတော့ကွာတာပေါ့ဗျာနော်နေခင်းမှာအိပ်ရတဲ့အနေထားနဲ့တို့တော့ကျွန်တော်အခုဗာပြောချင်တာလေဆိုတော့အဲ့လိုများညာဆိုင်ဆင်းရတဲ့ကျွန်တော်တို့ညီကောင်မောင်နှမတွေရှိခဲ့မယ်ဆိုရင်ဟုတ်ပါတယ်ညာဘက်ဒီကျွန်တော်တို့ဘလို့တောက်လျှောက်လွတ်တဲ့ကြောင့်မလို့ဘလို့မှအဲ့လိုအရေးဒီမယွားနိုင်ဘူးကြာနော်ဟိုကြိတ်ကြံတို့ပြက်တောင်းပြက်တောင်းလေးပဲအိပ်ရမယ့်ခါကျတော့အဆင်မပြေပါဘူးအဲ့တော့ခါကျတော့နေကင်းကိုပြန်လာရင်ကျွန်တော်တို့ဒီပြန်လာလာချင်းပေါ့အဲ့ရဘုံတမ်းပြီးအိပ်တာထက်ကိုအာဟာရပြည့်အောင်ကျွန်တော်တို့အရင်စားလိုက်ပါဦးနော်အရင်ကိုအရင်ဆုံးအာဟာရပြည့်အောင်ခုနကျွန်တော်ပြောတဲ့စားတောက်လေးဒါစားပါ energy drink တွေမတောက်ပါနဲ့ပြီးရင်ကိုယ့်ရဲ့ဒီကခန္ဓာကိုယ်လက်တန့်စင်ပြီးတော့မှကြကြနာနာနှိမ့်နှိမ့်ချက်ချက်အိပ်စေချင်ပါဒါကတော့ကျွန်တော်ရဲ့ဒါသုံးသက်ချက်ပါနော်အဲ့လိုလေးကိုကျွန်တော်လုပ်စေချင်ပါဟုတ်ကဲ့ဟုတ်မဖြစ်နိုင်တာနဲ့ဆိုင်အဆုံတော့နည်းနည်းခုသာခံလာရှိသေးရပါတော့ဆရာ။ဟုဘတ်ာဖြစ်လို့လဲဆိုတော့လीเนาะသူကညာတိုင်းနေပဲရှင်းတာဆိုအဆုံတကယ်လို့ပေါ့နော်ကျွန်မကတော့ဟိုအကြံပြုချင်တာဟိုကိုလည်းမရဘူးမလုပ်ဘူးတော့မသိဘူးပေါ့အခက်အခဲတွေတော့ပေါ့နော်။ဒါမဲ့လည်းတကယ်လို့များပေါ့နော်ဆရာရဲ့ဟိုတက်လာမှာရက်30ဆိုတော့ဆရာကြီး15ရက်လောက်ပဲညဆိုင်ဆင်းပြီ15ရက်ကိုနေဆိုင်ဆင်းရရင်တော့ညနေခန္ဓာကိုယ်ကတက်တာသွားမလားဒါမှမဟုတ်ရင် metabolism ပို့ပြီးရှုပ်ထွေးမှုဖြစ်သွားနိုင်လားဆရာပြောရရင်တော့အဲ့ဒီမိကုံးကိုကျွန်တော်ဖြေရကျွန်တော်ကိုကျွန်တော်နဲ့ပဲပြန်ဖြေပါမယ်နော်ကျွန်တော်တို့ဒီကျွန်တော်တို့ဒီစိတ်ပညာသင်ကြားတဲ့ကာလပေါ့နော်ကျွန်တော်တို့စိတ်ယုံနေမှာကျွန်တော်တာဝန်ကျရင်ကျွန်တော်2ရက်ကိုတစ်ခါတော့ night duty သွားရတယ်အဲ့တော့ဆင်မပြောသလိုပဲ15ရက်တစ်ခါကျွန်တော်တို့က night duty နော်အဲ့တော့တစ်လမှာကျွန်တော်တို့က15ရက်ဒီ15ရက် night သဘောမျိုးဖြစ်နေတာပေါ့နော်အဲ့တော့ဘလို့ဖြစ်လာလဲဆိုတော့အစောပိုင်းကာလမှာကျွန်တော်တို့အနေနဲ့တကယ်လုံးလည်ချာလည်လိုက်ပြီးကိုယ်တော်မှဟိုစိတ်ဓာတ်တွေကျလာတာပေါ့နော်အရေးတွေပြတ်တယ်အရေးပြတ်တဲ့ကာလ night duty ဆိုတာကလည်းကျွန်တော်တို့မှာအရေးပေါ်လူနာလာတယ်ပေါ့ထားပါတော့လူနာအရေးကြီးတဲ့ကိစ္စလာတယ်ကျွန်တော်တို့ကကိုပြီးရင်ပြီးလုံရင်းနဲ့အချိန်နေမိုးလင်းလို့မိုးလင်းမှန်မသိအောင်ဖြစ်သွားတာတွေရှိတာပေါ့နော်အဲ့တော့ဘာတွေတိလာလဲဆိုတော့နုံးလာတယ်ပေါ့နော်နုံးလာတယ်ခုနလက္ခဏာတွေခံစားလာတယ်စိတ်ဓာတ်ကျကျင်လာတယ်အရေးပြတ်လာတဲ့ခါကျတော့အဲ့တော့ဘလို့ပြန်ပြီးတော့ manage လုပ်ရလဲဆိုတော့ကျွန်တော်တို့ဒါကိုဒီအဘွဲလုံတက်ရင်ပို့ဆိုးပါတယ်ကျွန်တော်တို့ဒီရဲ့ဒီသင်ကြားရေးစနစ်အရာပေါ့နော်ဘွဲလုံတက်တဲ့အချိန်မှာပြီးတဲ့အချိန်မှာပြန်လာရတယ်စိတ်ယုံပြန်လာရတယ်စပြန်လာပြီးတော့ lecture ပြန်လာတက်ရတယ်ခေါင်းကအဲ့ဒီမှာတောင်ချာဆိုင်နေပြီအဲ့ဒီအချိန်မှာကျွန်တော်တို့ energy drink တွေတောက်ကြတယ်စောင်းဝင်းနေလောက်ကြတယ်ခြင်ကြတယ်ဒါပေမဲ့မထီရောက်ပါဘူးဒါတွေနောက်ဆုံးဘာကိုတွေးရှိလိုက်ရလဲဆိုတော့နောက်ဆုံးမှာကျွန်တော်ကိုယ်တိုင်ဒါမြင်လိုက်ရတာပေါ့နော်ကိုအဲ့ဒါတွေဘယ်လို manage လုပ်အောင်လဲဆိုတော့နံပါတ်1ကတော့ဒီစိတ်ကိုပေါ့အဓိကကတော့ဖြည့်ဆည်းမှုတတ်နိုင်သမျှရှော့အောင်ဒါပြောလို့ပြောရတာမဟုတ်လွယ်တော့မလွယ်ဘူးတော်တော်ခက်တယ်အဲ့တော့တခြင်းကျွန်တော်ဆိုပြစ်တယ်အပေါင်းအသင်းတွေနဲ့စကားပြောပြစ်တယ်ကျွန်တော်တို့ဒီမိတ်ဆွေအပေါင်းအသင်းတွေပေါ့နော်အခုဆိုတော့ online ညကောင်မတွေနဲ့ကျွန်တော်စကားပြောပြစ်တယ်ဟောပြီးတဲ့အခါကျတော့အာဟာရပေါ့အာဟာရကိုကျွန်တော်တို့မြတ်မြတ်တက်တက်စားပါတယ်ပြီးတော့ meditation လေးကိုကျွန်တော်ပြန်လုပ်ပါတယ်အဲ့ meditation ကိုတော့ဖြစ်နိုင်ရင်ပေါ့ဒီတရားမှတ်တဲ့အနေနဲ့ပေါ့နော်တရက်ကို15မိနစ်ကနေဒါလုပ်နိုင်သလောက်ပေါ့ဗျာကျွန်တော်တို့အနည်းဆုံးတော့15မိနစ်လောက်တော့ကိုဒီခန္ဓာကိုယ်မှာရှိတဲ့အကုန်လုံးပေါ့ဒီခန္ဓာကိုယ်မှာ physically mentally ကိုပြန်ပြီးတော့ကျွန်တော်တို့ reboost လို့ခေါ်တာပေါ့အင်အားပြန်ဖြည့်ပေးတာပေါ့နော်ဒီ meditation ကိုလုပ်စေချင်ပါတယ်ဘာလို့ဆိုကျွန်တော်တို့မှာရှိနေတဲ့ဒီခန္ဓာကိုယ်ထဲမှာရှိနေတဲ့ endorphin လို့ခေါ်တဲ့ဒီ hormone လေးကလည်း meditation လုပ်ခြင်းအပြင်ထွက်လာပါအဲ့ဒါခန္ဓာကိုယ်တစ်ခုလုံးနေလို့ကောင်းသွားစေသလိုခန္ဓာကိုယ်မှာရှိနေတဲ့ခုနယိုယွင်းသွားပါတယ်ဆိုရဲဟလာအာမိုးချုပ်လို့အေးပြက်ခဲလို့အေးမောလို့ဖြစ်နေတဲ့အရာအလုံးကိုဒီဟာကနေပြီးတော့ကျွန်တော်တို့ meditation ကနေပြီးတော့ပြေလျှောက်စေပါတယ်အကုသိုလ်လည်းရတာပေါ့ဗျာเนาะဗုဒ္ဓဘာသာအဲ့ပြောမယ်ဆိုရင်เนาะမဟာကုသိုလ်ရတာပေါ့ဒီတတိပဋ္ဌာန်ဝိပဿနာအလုပ်ကိုအားထုတ်ရင်းတယ်เนาะဟုတ်ကဲ့ပါနောက်ဆုံးတော့ကျွန်တော်ဖြေရလိုက်တာကတော့အဲကျွန်တော်အနေနဲ့အဲ့လိုမျိုး night duty ထွက်လာပြီဆိုရင်ကျွန်တော်ကောင်းကောင်းအာဟာရပြည့်အောင်နေတယ်ကောင်းပြန်စားတယ်ပြန်ပြီးတော့ကျွန်တော်ကို relax ပေါ့เนาะ relax time ကိုနေလိုက်တယ်ကိုပြန်ပြီးတော့သင်္ချင်းတော့နေတော့တယ်တကယ်ချင်းမိတ်ဆွေနဲ့စကားပြောပြရင်ပြောပြတယ်အဲ့လိုလေးပေါ့เนาะကျွန်တော်တို့က social ကျွန်တော်တို့ကလူမှုဝန်ကျင်မှာနေရတဲ့ခါကျတော့ကျွန်တော်တို့ကပြမွေလေးပြောရရင်တော့အဲ့လိုမျိုးအပေါင်းအသင်းနေနေတော့ကျွန်တော်တို့သွားသွားလာလာတော့လှုပ်တင်ပါเนาะတယောက်တည်းကိုကတနေရာထဲမှာပဲနေနေနေဆိုရင်တော့စိတ်တကြမှုတွေလည်းဖြစ်လာတယ်ဟုတ်ကဲ့ပါဆင်ပါဟုတ်ကဲ့ပါဆရာဘာလို့ဆို night shift တွေ
များလာအဲ့လို shift မလုပ်နိုင်တဲ့အခါကျတော့ပတ်ဝန်းကျင်နဲ့လည်းအဆက်အသွယ်ပြတ်ပြီးရောလေအာတကူရဲတွေဖြစ်သွားอပ๋ြอီးသူများနိုင်ငံမှာလည်းဖြစ်နေရကမှာဟိုအများကြီးပြဿနာတက်သွားနိုင်တယ်လူမသိသူမသိတည်နေရတော့အဲ့လိုမျိုးကြီးဖြစ်လာခဏခဏကြာတော့စိတ်သက်မကောင်းဘူးပေါ့နော်အဲ့လိုမျိုးဖြစ်တယ်မာဘိုဆမာနောရက်ီယာနောက်တစ်ခုကကြာတော့ဆရာဒီကျွန်မကြားဘူးတာကြားဘူးတာဟုတ်လားမဟုတ်လားတော့မသိဘူးကြားဘူးတာပေါ့နော်အဲ့ဒါပါလဲဆိုညဘက်7နာရီကနေ3နာရီပေါ့နော်မနက်ဖက်3နာရီ7ကနေ3နာရီကြားဟိုအဲ့ဖြစ်နေတာနေအိတ်ဖြစ်အောင်အိတ်ပါပါဘာလို့လဲဆိုဟိုအသေးပြန်ပြီးတော့အဲ့ဒီအချိန်မှာအစာပြန်ပြီးတော့သူကအသေးကသူ့ပါသူအစ်စ်ပြန်မွေးတဲ့အချိန်ပေါ့နော်သူ့ကိုယ်သူပြန်ဆေးကုတဲ့အချိန်ပေါ့ဟုတ်ပါအဲ့လိုမျဆိုးမာခန္ဓာကိုယ်ကပုံမှန်အိတ်သွားပြီးခန္ဓာကိုယ်ကနားသွားပြီးတော့ကိုယ်ဘူချင်းကအိတ်နေတဲ့ကိုယ်ဘူချင်းလေးတိုင်းရှိနေမှာအသေးရတဲ့သူ့ကိုယ်သူပြန်ပြီးတော့မှဟီလင်းလုပ်တာပေါ့နော်ပြန်ကုစားတာပေါ့အဲ့ဒါကအဲ့ဆက်တစ်ကနေတုံးကြောက်အိတ်တင်ပါတယ်ဆိုပြီးတော့ကြားဘူးတာဆိုလို့ဆရာအဲ့ဒါမဟုတ်ပါဘူးဆရာဟုတ်ပါတယ်ဆရာမအခုနကျွန်တော်ရှင်းပြသွားတဲ့အထက်မှာလည်းဒီဒေတာပါခဲ့တာပဲเนาะခန္ဓာကိုယ်မှာကိုရင်းကလင်ဇာတွေကိုကျွန်တော်ကညဘက်ကိုအနားပေးရမယ်ဆိုတာအထူးသဖြင့်တော့အသေးပါဗျာအသေးဆိုတာမျိုးကကျွန်တော်တို့ခန္ဓာကိုယ်မှာရှိသမျှစားသမျှရောကျွန်တော်တို့တောက်သမျှဆေးတွေရောရဲ့ဒီစွန့်ထုတ်ပစ္စည်းတွေတခါ chemical တွေကျွန်တော်တို့ဒီ toxic တွေပေါ့เนาะအဆိပ်တွေကိုကျွန်တော်တို့တွားပြီးတော့စွန့်ထုတ်ရဆက်ယုံကြီးလို့တော့ပြောလို့ရတယ်เนาะအဲ့တော့သူကိုယ်နဲ့ကပင်ပန်းမန်းကိုဒီအစာချေရည်တို့ဘာလို့လဲသူ့မှာတဲချေပြုံလို့တလားဒီလုပ်ငန်းဆောင်တာတွေအများကြီးကိုသူလုပ်ခဲ့ရတဲ့ခါကျတော့သူ့အနေနဲ့အနားယူဖို့အချိန်ကျပါတယ်အနားယူဖို့အချိန်ကျွန်တော်တို့ပေးရပါတယ်အသေးအားကောင်းအောင်ကကျွန်တော်တို့ဒီအာအသေးအားစီးတွေတောက်နေုံနဲ့လဲကျွန်တော်တို့မပြီးပါဘူးเนาะဒါ supportive လို့ခေါ်တာပေါ့ဒါကျွန်တော်တို့ဘေးကနေပြီးတော့ဖောက်ပန်ပြီးတောက်တဲ့ဆေးအနေနဲ့တောက်တာအသေးအတွက်တို့တော့အခုနအဲ့ချိန်ကတော့ဒီအသေးအတွက်က immediate အရေးကြီးပါဆရာမပြောတဲ့မိကုန်းကိုဖြေရရင်တော့အဲ့ဒါအမှန်ပါလေဗျเนาะဟုတ်ဟုတ်ဆရာအဲဟိုဆရာကျမတို့တွေကများသားဖြင့်ဈေးကွက်တွေဆိုတာကြာလေအဲ့လိုဟုမတ်ျိပုါးမှားမှားနေလို့ရှိရင်ပြဿနာတက်တယ်ပေါ့အဲ့တော့အတက်နိုင်ဆုံးအဲကျမတို့ဒီကိုရင်းကလေးစားတွေကိုယူယူရရပြုစုဖို့လိုမယ်လို့ကျမကတော့ထင်တယ်ပေါ့နော်နောက်နောက်တစ်ခုမေးချင်တာကဆရာဒီကိုလက်လှူရှာမှုနဲ့ပတ်သက်ဖို့လို့ပေါ့နော်အဲ့ဒါတော့အထူးသဖြင့်အိမ်ရှင်မတွေအတွက်ပို့ပြီးမေးချင်တာပါပေါ့နော်မလေးကျောက်တို့ကလှုပ်ရှားနေရမယ်နားလည်းမနားရဘူးဆိုရင်မယ်လေကျမအတီးတလောက်ကခန္ဓာကိုယ်ကသူကမှတ်ထားတဲ့အချင်းရှိတယ်ပေါ့နော်ဥမာဒီလူကလှုပ်နေသူအလုံးလုံးနေရဆိုရင်မယ်လေခန္ဓာကိုယ်ကဒါငါ့ကိုလေ့ကျင့်ငယ်လုပ်နေရလို့မဟုတ်ဘူးဒါသူ့ရဲ့ပုံမှန်နေရိုးထိုင်စဉ်ပဲလို့မှတ်ထားတဲ့အတွက်အဲ့ဒီလိုမျိုးအိမ်ရှင်မတယောက်ကသူ့ဘာသူဒီအိမ်မှုကိစ္စတွေဆောင်ရွက်နေတော့လည်းပဲကိုယ်လက်လှောက်ရှားမှုလို့ခန္ဓာကိုယ်ကသူ့ကိုအမှတ်အတိအမှတ်ပြုမထားအောင်နဲ့တူတယ်เนาะဆရာအဲ့ဒါလေးမေးချင်လို့ပါအဲ့ဒီမိကုံးကကြတော့လေဆင်မအင်ရှင်မတွေကြတော့ဟလာမိဖို့ခန်းနေမှာများသောဖြစ်တော့သူတို့တွေကဒီပကက်တွဲသောလက်ပိုင်ရှင်များပေါ့ဗျာနော်တကယ်ကိုဒီပြောရမယ်ဆိုရင်သူတို့ရဲ့ဘဝရဲ့သုံးပုံနှစ်ပုံကအချိန်တွေတော်တော်များအင်ရှင်မဆိုတဲ့အတိုင်းပါပဲမိဖို့ခန်းနေမှာချက်မယ်ပြုတ်မယ်ဟလာအိမ်မှုကိစ္စဝေယဝစ္စာတွေလုံရင်းနေပဲကုံဆုံးရတယ်ပေါ့နော်အဲ့တော့မိဖို့ခန်းနေမှာတော်တော်တောက်တောက်နဲ့အဲ့လိုမျိုးဟိုရွှေဒီရွှေနဲ့ဟိုချက်ဒီချက်နဲ့လုံနေတာကိုကြတော့ကျွန်တော်တို့ကဒါလေ့ကျင့်ခန်းရည်လို့ဒါပြောလို့တော့မရဘူးဗျာ။လေ့ကျင့်ခန်းတစ်ခုအတွက်ကိုကျွန်တော်တို့ definition ဖွင့်မယ်ဆိုရင်ခန္ဓာကိုယ်မှာရှိတဲ့အဆုတ်ပေါ့နော်။အဆုတ်ကိုကျွန်တော်တို့ oxygen ပြည့်ဝရဖို့လိုတယ်။ဒါနံပါတ်1အရေးကြီးပါတယ်။ပြီးရင်ကိုယ့်ရဲ့ဒီနှလုံးခုန်နှုန်းကိုလည်းကိုဟာထိန်းပြီးတော့ပေါ့နော်။ဒီတရားဝင့်ကျင်ကိုရှိအောင်ဒီပြေးတာတို့အာလမ်းလျှောက်တာတို့အာရေကူးတာတို့ပေါ့နော်။အဲ့လိုမျိုးကျွန်တော်တို့လုပ်ဖို့အတွက်ကိုတိုးပါတယ်။နှလုံးကိုလည်း oxygen ရောက်အောင်မယ်။အဆုတ်ကိုလည်း oxygen ရောက်အောင်မယ်။တွေ့တွင်လက်ပံမှုအားလုံးကိုကြာမယ်ကိုလက်စထရောလည်းကျသွားအောင်လုပ်နိုင်နေဆိုရင်ဒါလေ့ကျင့်ခန်းလို့ကျွန်တော်တို့ဒါညီပါတယ်เนาะအဲ့တော့ခုနပြောသလိုဆင်မပြောသလိုမျိုးကအိမ်မှုကိစ္စလေးတွေလုပ်တယ်ဟလာအိမ်ထဲမှာပဲဒီလိုမျိုးမိဖို့ခန်းထဲမှာချက်တာပြုတ်တာအဲ့လိုမျိုးထိုင်လိုက်ထားလိုက်နဲ့ဟာကြတော့ကျွန်တော်တို့ဒါလေ့ကျင့်ခန်းပြီးပြီရယ်လို့ကျွန်တော်ပြောလို့မရပါဘူးဟုတ်ကဲ့ဟုတ်ဆရာအဲ့ဒါလည်းသိချင်တာပေါ့နော်နှုတ်ဖို့ဆိုလို့ရှိရင်လေအမလေးကျုပ်တို့ကမနာရတဲ့အထက်လေ့ကျင့်ငယ်ထပ်လုပ်ရအောင်ပေါ့နော်အဲ့လိုမျိုးမေးခွန်းဖြစ်လာခင်ဟုတ်ကဲ့ဘုဖမြေစေရာမရှိဘူးပေါ့နော်မဟုတ်ဘူးဒါလေ့ကျင့်ငယ်လုပ်တာနဲ့မတူဘူးပေါ့နော်အဲ့တော့ဆရာကျမတို့ကဒီတပတ်ကိုအာတပတ်လုံးမလုပ်ဘဲနဲ့ဘယ်နှစ်ရက်လောက်လုပ်ရင်တော့ရတယ်လဲပေါ့နော်ဆရာအဲ့ဒီနေကုန်းလေးကိုလည်းကျွန်တော်ကရိုးရိုးရှင်းရှင်းဖြည့်ပေးရင်တော့တပတ်မှာကျွန်တော်တို့တရချားလေးလုပ်ပေးနိုင်ရပါတရချားမှာတော့မှဟလာအခုနပြောပါတယ်နော်15မိနစ်ကနေနာရီဝက်အတွင်းအလောက်အလောက်ဝန်းကျင်ကိုလုပ်ပေးနိုင်ရင်ကိုအဆင်ပြေပါတယ်လမ်းလျှောက်တာဟလာအခုနပြောခဲ့ပြီးသားပြီနော်ကျွန်တော်တို့ဒီလမ်းကိုမမြန်လျှောက်တဲ့ jogging ပုံစံမျိုးပေါ့နော်အဲလိုမျိုးလုပ်လည်းရတယ်ရေကူးတာလည်းရပါတယ်အခြားသောဒီကစားနည်းပေါ့နော်စက်ဘိန်းနင်းတာပေါ့စက်ဘိန်းနင်းမယ်ဆိုလည်းရပါတယ်ဟုတ်ကဲ့ပါ
အားဆိုတော့တခြားနိုင်ငံမှာလုံသွားတဲ့လူတွေကစပိန်နဲ့သွားမယ်ဆိုရင်သူတို့ဘာပဲဖြစ်ဖြစ်ဒါလေးကြီးငယ်လုံပြီးဒါဖြစ်နိုင်တယ်ပေါ့နော်ဆရာအားဆိုသူတို့အတွက်လေဟုတ်ပါဘူနော်နော်လမ်းချးပေးပြီလူမျိုးတွေအသက်ရှည်တာလဲဒါကျွန်တော်ဖတ်ဖူးမှတ်ဖူးတဲ့အတိုင်းပြောရရင်တော့သူတို့ကစပိန်လေးတွေနဲ့သူတို့အလုပ်သွားကြတယ်လို့ကျွန်တော်ကြားပါတယ်နော်အဲ့တော့ကျွန်တော်အရင်သဘောကျပါတယ်မှန်တယ်ကျွန်တော်စပိန်လေးနဲ့အဲ့လိုမျိုးအလုပ်သွားတယ်မှန်ရာသီဥတုလည်းလိုသေးတာပေါ့နော်နှွေးကောင်းကောင်းပူပူလောင်ကြီးနဲ့မှစပိန်ကြီးနင်းရတာကျွန်တော်ချွေးတီးတီးကြပြီးတော့အခုနကတော့ဒီကန့်ချောက်မှုတော့ဖြစ်နိုင်တာပေါ့နော်ရာသီဥတုကလည်းတမမြတ်ထနိုင်ဖို့လိုတာပေါ့ဗျာနော်ဟုတ်ကဲ့အဲ့တော့ဆရာဒီပေါ့နော်တကယ်လို့ပေါ့နော်ဒီဆရာအနေနဲ့ပေါ့ဆရာလုပ်တဲ့ဒီ meditation လေးကိုနမူနာအနေနဲ့ပြောပြလို့ရမလားဆရာကြဘာပလို့ါလလဲေဆိုတော့ကျမတို့ဒီအသက်ရှူနေခြင်းငယ်လောက်ကြတယ်ဟိုတရားထိုင်နေဆိုလူရတရားထိုင်နိုင်ရခက်တာလားအဲ့လိုမျိုးထင်နေရဆိုဆရာအနေနဲ့အဲ့လိုဆရာလုပ်တဲ့ရိုးရှင်းတဲ့နေလေးကိုသိချင်ပါတယ်ဆရာဟုတ်ကဲ့ဆရာမကျွန်တော်ကတော့ဒီဒုဒေပေါ့နော်ဒုဒေကိုကျွန်တော်တို့ကအာရုံထားတယ်ဗျဟိုချင်းချင်းပြောရရင်တော့ခန္ဓာကိုယ်တစ်ခုလုံးကအဆိုင်ခဲကြီးလို့ကျွန်တော်ကသတ်မှတ်လိုက်တာပေါ့နော်သိပ္ပံနိစ္စပြောရရင်တော့အဲနီးလန်းနှလန်းရှိပါတယ်နော်ကျွန်တော်တို့ညကောင်မောင်မတွေလုပ်မယ်ဆိုရင်နံပါတ်1ကတော့နှာသီးပြားမှာဝင်တဲ့ငွေလေထွက်လေကိုအာရုံကထားပြီးတော့သတိကပ်ပြီးတော့နော်အစဉ်စသက်မပြတ်မှတ်နေတာမျိုးပေါ့အဲ့ဒါတစ်ချက်ပေါ့တခါဘိုက်မှာရှိတဲ့ဖောင်းနေပိန်နေဒါကကျွန်တော်အဲမဟာစီဆရာတော်ဘုရားကြီးရဲ့နိလန်းပေါ့နော်ကျွန်တော်တို့ဒီစတ္ထသင်္ကေတိပုစကမဟာစီဆရာတော်ဘုရားကြီးရဲ့နိလန်းကိုကျွန်တော်ကသုံးပါတယ်ဒါကိုကျွန်တော်ဘာကြောင့်သုံးလဲဆိုတော့ကျွန်တော်အတွက်တော့အဆင်ပြေလို့သုံးတာနော်အဲ့တော့တချို့ကြတော့လည်းနိလန်းအနေနဲ့နှာခေါင်းအနာသီးပြားလေဝင်လေထွက်လေကိုမှတ်တာအဆင်ပြေတယ်ဆိုလည်းမှတ်လို့ရပါတယ် anyway ပါဘယ်နေရာမဆိုဘယ်လမ်းမဆိုဘယ်လိုပုံစံမျိုးနဲ့ဆိုမှတ်လို့ရပါတယ်အဓိကကတော့ကျွန်တော်တို့ခန္ဓာကိုယ်ကိုဟလာတမလီကွေလေးထိုင်လို့လည်းရတယ်ပြောင်းထန်ရက်သွားဆိုတဲ့အိရာပုံမှာတော့ကျွန်တော်ကတော့ထိုင်ပြီးတော့ကျွန်တော်ကိုယ်တိုင်ထိုင်လိုက်တယ်ဗျာเนาะထိုင်တဲ့အချိန်မှာလဲချင်းတပလင်ခွေကိုတစ်ခုနဲ့တစ်ခုမထက်ပင်းနဲ့ရှက်ပြီးတော့ထိုင်တယ်။အလက်ဝဲပေါ်ကိုလက်မလက်ဝဲလက်လေးပေါ်ကိုလက်မလက်ကလေးကိုထက်တယ်။ပြီးရင်အဲလက်ကလေးပေါ့နော်လက်ဝဲလက်ဖွားပေါ်မှာလက်အဲလက်ရာလက်ဖွားလေးကိုထက်ပြီးတော့မှလက်မနှစ်ခုကိုထိတ်ချင်းရှင်ပြီးတော့ကျွန်တော်တို့ထပ်ထားလိုက်ကြတာပေါ့နော်ထိထားလိုက်တယ်။ပြီးရင်ခါးလေးကိုမမတ်ကလေးပေါ့နော်အရင်ကြီးလဲတောင့်ပြီးတော့တစ်ခါလဲထားရအောင်မတရားကြီးတစ်ခါလဲတောင့်တင်းနေရအောင် relax ပါပုံမှန်လေးပဲနော်အားတခါလေဒီခါလေးကိုပုံမှန်လေးပဲရှော့ပြီးတော့ဖြောင့်ယုံလေးပဲဖြောင့်ပြီးတော့မှာအခုနမျက်စိလေးကိုကျွန်တော်တို့မှိတ်လိုက်အတင်းကြီးလဲဆိုပြီးမှိတ်နေကြမလို့ပေါ့ခန္ဓာကိုယ်မှာဖြစ်နေတဲ့ဖြစ်စဉ်တိုင်းကိုကျွန်တော်တို့သိဖို့အတွက်ကိုပုံမှန်အတိုင်းပဲပုတ်ပုတ်ပပလေးနဲ့ကျွန်တော်တို့ကအဲ့လိုမျိုးလေး position လေးချလိုက်တဲ့ကိုယ့်ကိုယ်ကိုချပြီးသွားတဲ့အချိန်မှာဒီဘိုက်မှာရှိနေတဲ့ဘိုက်ကြီးကအသက်ရှူလိုက်ရင်လေဝင်သွားရင်ဖောင့်တက်လာတာအာရုံရလာလေနော်အကယ်၍မသေးချင်ဘိုက်ပေါ်မှာလက်ကလေးအရင်ဆန်းကြည့်လိုက်ပါအသက်ရှူလိုက်တဲ့အချိန်မှာဘိုက်ကလေးကဖောင်းပြီးတော့ရှေ့ကိုထွက်လာရင်ဒါဖောင်းနေလို့တစ်ချက်မှတ်ပြန်ပြီးဝင်သွားရင်ပိန်နေဆိုပြီးတစ်ချက်ပြန်မှတ်ပေါ့နော်အဲ့လိုဖောင်းနေပိန်နေဆိုတော့ကျွန်တော်တို့မှန်ကြီးမှန်နေရင်တမာတိအားကောင်းလာပါလိမ့်မယ်တမာတိဆိုတာခုနပြောတဲ့ဒီမှတ်တိစိတ်ကပေါ့နော်ဒီအာယုံပေါ်မှာကိုတခါတည်းသူကဖောင်းရင်ဖောင်းမှန်းသည့်ပိန်ရင်ပိန်မှန်းသည့်ဖောင်းရင်ဖောင်းမှန်းသည့်ပိန်ရင်ပိန်မှန်းသည့်နဲ့ဖြည်းဖြည်းနဲ့ဖောင်းနေပိန်နေဖောင်းနေပိန်နေကို frequency နဲ့သူ့ရဲ့ဒီကိုက်လာတဲ့အခါမှာကိုယ့်ရဲ့ဒီ rhythm ကိုက်လာတာပေါ့နော်ဖောင်းရင်လည်းဖောင်းနေချက်ချင်းတိပိန်ရင်လည်းပိန်နေချက်ချင်းတိစိတ်ကလေးကနေလိုက်မှတ်နေရောအယုံတစ်ပါးလဲစိတ်တခြားမသွားတော့ဘူးညအဲ့ချိန်ကြာတိတ်ကောင်းပါလေအဲ့ချိန်မှာနေရထိုင်ရတဲ့ခန္ဓာကိုယ်ကကာယပဋ္ဌာတိလို့ခေါ်တဲ့ဒီစိတ်ဓာတ်ပဋ္ဌာတိလို့ခေါ်တဲ့နော်ကာယရောစိတ်ဓာတ်ရောငြိမ်းအေးနေခန္ဓာကိုယ်က physically ရော mentally ရောလုံးဝ cool ဖြစ်နေပေါ့အဲ့ဒီ condition မှာမှခေါင်းထဲမှာအတွေးလေးတွေဝင်လာမယ်အလုပ်ကိစ္စလေးတွေတွေးလာမယ်ဟုတ်လားအိမ်မှုကိစ္စလေးတွေမြင်လာမယ်ဟာကိုယ့်ရဲ့သားသမီးကိစ္စတွေကိုယ့်ရဲ့အာဒါကိစ္စမျိုးစုံပေါ့ဗျာနော်လောကီကိစ္စတွေဝင်လာပြီဆိုရင်ဘာမှစဉ်းစားမနေနဲ့အာအယုံကလွင့်နေလွင့်နေအယုံကလွင့်နေလွင့်နေတာပြန်မှတ်လိုက်ရောစိတ်ကိုလည်းမှတ်မယ်စိတ်ကဘာဖြစ်ဖြစ်အယုံလွင့်နေလွင့်နေပေါ့နော်တွေးတယ်တွေးတယ်တွေးမိလိုက်ပြီတွေးမိလိုက်ပြီဆိုလိုတိုရှင်းပဲမှတ်ပါတယ်ကျွန်တော်ဆိုရင်ပြီးရင်ခန္ဓာကိုယ်မှာကြိုက်လာမယ်ခဲလာမယ်ချိန်ကြာရှိလာတာနဲ့မြရရမယ်နော်ကျင်မယ်ဆိုရင်ဖြစ်တဲ့ဒီဝေဒနာလေးတွေကိုကျင်တယ်ကျင်တယ်ကျင်တယ်ပြောင်းပြီးမှတ်ပါတယ်မှတ်နေရင်းနဲ့ထူးခြားချက်ကမှတ်စိတ်ကကျင်နေကျင်နေကျင်နေမှတ်နေရင်းနဲ့ကျင်နေကိုမှတ်နေရင်းနဲ့မှာတခါလေမှတ်စိတ်တရာလောက်ဝင်းကျင်လောက်တရာတော့မပြည့်ပါဘူးတခါတခါကျရင်နော်90လောက်မှတ်ပြီးတဲ့အချိန်မှာချက်ချင်းပြောက်သွားတယ်ဒါကမှကျွန်တော်တို့ကလက္ခဏာကြီး၃ပါးတွေပါတယ်ကျွန်တော်တို့ပြင်ရှေ့လျှောက်ပြောပြရမှာနော်ကျွန်တော်ဒါဝိပဿနာတရားစခန်းမှုတွေကကြောင့်လိုတိုချင်းပြောရရင်အခုနပြောတဲ့ခန္ဓာကိုယ်ထဲမှာရှိနေတဲ့ဒီ negative vibes တွေဖြည်းဖြည်းနဲ့ပျောက်သွားတယ်ဗျအဲ့တော့ refresh ပြန်ဖြစ်လာတာပေါ့နော်အဲ့ဒီကျင်လဲကျင်နေဆိုတော့မှတ်နေရင်းနဲ့ကျင်တဲ့ဟာလေးပြန်ပျောက်သွားပျောက်သွားရင်မှတ်စရာပျောက်သွားပြီလို့ကျွန်တော်တို့ကထင်ပါလိမ့်မယ်အဲ့ဆိုဖောင်းနေပိန်နေကိုပြန်မှတ်နေပေါ့နော်ဒါကတော့သူ့ရဲ့ technique ပါကျွန်တော်ကတော့အဲ့လိုမျိုးကျွန်တော်လုံရင်းကန်ရင်းနေပဲဒီနေ့ဟိုဒါ15မိနစ်လောက်ဝန်းကျင်ပေါ့နော်လုံရင်းကန်နေရင်းနေပဲဒါစိတ်လဲကြည်တယ်ဒါရုပ်လဲကြည်တာပေါ့နော်အဲ့လိုမျိုးလေးကျွန်တော်ဖြစ်စေချင်ပါတယ်မှတ်စေချင်ပါတယ်
ဟုတ်ကဲ့ပါဟုတ်ဆရာအဲ့ဒါရင်ကျမတို့အစားစားတဲ့ခါကျတော့အစားစားတဲ့စီလေးပြန်လိုက်ပြန်သွားလိုက်ပါဦးမယ်ဟုတ်သကွဲ့ားပါတဲ့ခါကျတော့ဆရာကစီတဲ့လျှော့ချမယ်ဆိုတော့ထမင်းစားတာတော့လျှော့တာတော့ဟုတ်ပါပြီပေါ့နော်အာကျမတို့ကိုလူမျိုးကလည်းဗမာတွေကထမင်းပဲစားကြင်ကြတာပေါ့နော်အကယ်၍ပေါ့နော်ထမင်းအစားပေါ့နော်ထမင်းစားဖို့အဆင်မပြေဘူးဆိုတဲ့နေရာတွေလည်းရှိရင်ရှိမှာပေါ့အဲ့တော့ပေါင်မုန့်နဲ့ပဲပြီးလိုက်ရတယ်လို့အိတ်သွတ်ထားတဲ့ပေါင်မုန့်တွေနဲ့ပဲပြီးရတယ်လို့ပါလို့လည်းရှိနေကြတာဆိုတော့အဲ့ဒါတွေပဲအမြဲကြုံနေရတယ်စားနေရတယ်ခေါက်ဆွဲကြောက်တွေပဲအမြဲကြုံနေရတယ်စားနေရတယ်ဆိုရင်တော့တခြားဘယ်လိုပုံစံကနေသူတို့အစိတ်တောက်လျှော့ပြီးလို့ရတဲ့အနည်းစားဆုံးစားစာရှိနိုင်တယ်လဲဆရာဟုတ်ကဲ့ပါမတုဒ္ဒမေးတဲ့မိကုံးကတအားကောင်းပါကျွန်တော်တို့ဒီသူသဖြင့်တော့ကျွန်တော်တို့ဒီပမှာအလုပ်လုပ်ရတယ်ကျွန်တော်တို့တော်လှန်ရေးမျိုးကုံမောင်မတွေဆိုရင်เนาะ fund raising ကိုလည်းတစ်ဖက်ကအားဖြည့်ခြင်းတယ်ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ကြားမိပါတယ်เนาะအာရှော့စားတယ်ငါတို့ဒီနေ့ဖို့တော့ဟာလာမချက်တော့ဘဲနဲ့အပြင်မှာရှိတဲ့ဟာလာဒီ junk food လို့ခေါ်တာပေါ့เนาะ junk food ဆိုတာကျွန်တော်တို့ပုံမှန်လေးပြောရရင်เนาะအဲ့ဒီဘာဂါတို့ဒီအာလူးချောင်းကျော်တို့ပေါ့เนาะတခါလည်းကူပြောရရင်เนาะအာ fried chicken လိုခါမျိုးပေါ့နော်အဲ့လိုမျိုးတွေကိုစံရနေရတဲ့လွယ်လွယ်ကူကူရတဲ့အစားတောက်ရတာတော့ရှိကောင်မှန်ပါတယ်အာဟာရတန်ဖိုးအပြင်ပြောရရင်အာဟာရတန်ဖိုးနည်းတယ်နောက်တစ်ခါပိုဆိုးတာအာဟာရတန်ဖိုးနည်းတဲ့အပြင်တော့ပိုပြီးတော့ဒုက္ခပြီးတယ်သွေးရင်းကိုလက်စထရောတွေကတက်စီတယ်နော်တခါသွေးပေါင်ချိန်လည်းတက်စီနိုင်တယ်နော်ဒီမှာသုံးထားတဲ့သူတို့မှာသုံးတဲ့ဒီ ingredients တွေမှာအထူးသဖြင့်တော့ဒီဟဲ့လားမင်းဂျိုမုံပေါ့နော်ဒါတွေကပြုံမလင်းပြောရရင်လုံးဝကိုခန္ဓာကိုယ်နဲ့ဒုက္ခအပြည့်ဆုံးဒီစားကောင်းအရသာတက်ရုံလုပ်ပေးထားတဲ့ဟာတွေဖြစ်တဲ့ကြောင့်မလို့ဟာတွေကတော့မစားသင့်ပါဘူးကြာနော်အဲ့တော့အစားတောင်းနဲ့ပတ်သက်ရင်ကျွန်တော်ကတော့ဘာကိုနီးပြီးလမ်းပြကျွန်တော်ပြောချင်တယ်ဆိုခုနကလည်းကျွန်တော်တစ်ခေါက်ရှင်းပြခဲ့လို့ပါပဲနော်ဒီထမင်းကိုတော့ကျွန်တော်တို့ဒါများများစားချင်တော့မှန်နေဆိုပေမဲ့ကျွန်တော်တို့ဒီထမင်းဝိုင်းကိုတဝက်ကိုကျွန်တော်တို့ဝက်လိုက်ရင်ထမင်းဝိုင်းရဲ့ထမင်းပကံရဲ့ပေါ့နော်ထမင်းပကံရဲ့တဝက်တိတိမှာကျွန်တော်တို့ဒီအသီးရွက်လေးရှိနေပို့ဒါလည်းကျွန်တော်ဖွယ်ဖွယ်ရာလေးတွေကျွန်တော်တို့ချက်စားလို့ရပါဟဲ့လားကစွန်းရွက်တို့ဟဲ့လားအဟိနုနယ်တို့အကိုက်လန်တို့နော်ဒါမျိုးလေးတွေကိုကျွန်တော်တို့ဟုတ်လားကြကြနနဒါအရန်ကြီးကျွန်တော်တို့စီမံများပဲနဲ့ကြော်ဆိုင်နေအရသာရှိပါတယ်နောက်တစ်ခါဟုတ်လားပဲပေါ့နော်ပဲမျိုးမျိုးဟုတ်လားအဲ့မျိုးကျွန်တော်တို့ protein အာဟာရပြည့်တဲ့ခါမျိုးကျွန်တော်တို့စားလဲကျွန်တော်တို့အဆင်ပြေပါတယ်ဒါလေးတွေဟာကြက်ကျွန်တော်တို့အိမ်မှာစားမယ်စားပါတော့ကြက်ကိုလည်းကျွန်တော်တို့ကဒါစီမများရှိမများလေးပေါ့ဟုတ်လားကြက်ကိုစွတ်ပြုတ်လိုဟာမျိုးနော်အဲ့လိုမျိုးလည်းစားလဲရပါအဓိကကတော့ဗျာဟိုဒီကိုလက်စထရောများစေနိုင်တဲ့စားသောက်တွေခုနပြော cheese တို့အဘာဂါတို့ခုနကတော့အဲ့ဒီဒီ thaw bread တို့ခါမျိုးတွေအစီအရန်များတာတွေပေါ့နော်အပြင်မှာဆိုရင်နှစ်ပြန်ကျော်သုံးပြန်ကျော်ဒါတွေအားလုံးကအစီတအားတက်စေပါတယ်ဆိုတော့အဲ့ဒါဒီပါကိုကစားမိလိုက်မယ်ဆိုရင်နှလုံးရောဂါပါဖြစ်လာနိုင်ကြည်ရတော်တော်ဆိုးပါတယ်နော်ဒါကြောင့်စီဂျိုသမားဆိုရင်စီဂျိုသွေးတိုးနှလုံးလောင်ကျွန်တော်တို့ကတော့ပြောပါတယ်နော်စီဂျိုဟာသွေးတိုးလည်းဖြစ်သွားနိုင်တယ်နှလုံးလည်းဖြစ်သွားနိုင်တယ်လို့နှလုံးရောဂါသမားကလည်းအချိန်မရွေးသွေးတိုးရပါနိုင်တယ်အဲစီဂျိုလည်းဖြစ်လာအဲသူတို့သုံးခုကအရင်ဆက်ဆက်နေပါဒါကြောင့်ကျွန်တော်တို့ကမ္ဘာ့ကျန်းမာရေးဖွဲ့စည်းရာလည်းဒီစီဂျိုသွေးတိုးနှလုံးရောဂါစီမံချက်တွေပေါ့နော်ပပျောက်ရေးစီမံချက်ပေါ့နော်ချောချာရေးစီမံချက်တွေပေါ့အများကြီးအခုလုပ်နေတာပါဗျဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာ။ဘာပဲဖြစ်ဖြစ်ကျမတို့တော်လိုင်းအင်အားစုညီကောင်မောင်နှမတွေအတွက်ကကိုကိုရိုင်းတွေအတွက်ကဒါကျဲပိုင်နဲ့ပတ်သက်လို့စီဂျိုနဲ့ပတ်သက်လို့တော့ပြောတော့တာတော်တော်များများနေပြီပေါ့နော်။အာဆရာအနေနဲ့အထူးတလဲထပ်ပြီးရောဖြည့်ဆွတ်ချင်တာရှိပါသေးသလားဆရာ။ဟုတ်ကဲ့ကျွန်တော်ထပ်ပြီးတော့ပေါ့နော်ကျွန်တော်ပြောချင်တာကတော့စီဂျိုအခုနယောဂလက္ခဏာတွေကိုကျွန်တော်ပြောပြခဲ့ပြီးသွားပါပြီကျွန်တော်မောင်မားတွေကိုနော်အဲ့တော့အဲ့လိုယောဂလက္ခဏာတွေရှိပြီးဆိုရင်ကိုယ့်ရဲ့ဒီစီဂျိုဆိုတော့သွေးဂျိုတိုင်းလို့ရပါတယ်သွေးဂျိုတိုင်းနဲ့ဆက်ရှိပါတယ်နော်အဲ့ဒီသွေးဂျိုတိုင်းနဲ့ဆက်ကလေးမှာမှကျွန်တော်တို့ကဒါတိုင်းနဲ့အနေထားလေးကိုကျွန်တော်နည်းနည်းလေးပြောပြချင်ပါတယ်နော်ပုံမှန်ရှိတဲ့နဲ့သွေးတွင်တခြားတဲ့ပမာဏကတော့အစာမစားခင်မှာဒီကျွန်တော်တို့ဒါ fasting လို့ခေါ်တာပေါ့နော် fasting ဆိုရက်ဒီကျွန်တော်တို့ sugar level ပေါ့လေည10နာရီနောက်ပိုင်းမစားဘဲနဲ့မနက်6နာရီမှာဟာလာဆေးကမ်းမှာတွားပြီးတော့သေးဖောက်လိုက်တယ်ပေါ့ဗျာအဲ့ဒါခါကျရင်ဒီ80နဲ့130ဒါမီလီဂရမ်ပတ်စံချားကိုရှိဖို့လိုပါတယ်တခါအစာစားပြီး2နာရီမှာဖောက်တဲ့ခါကျရင်တော့ဒါ180အောက်မှာရှိနေဖို့လိုပါနော်ဒါပုံမှန်ပမာဏပါဒီပုံမှန်ပမာဏနဲ့များနေရင်တော့ဟာဒါအညီကောင်တော်တို့မှာဒါစီဂျိုဖြစ်နိုင်ချေနည်းနည်းရှိနေတယ်လို့ကျွန်တော်တို့ဒါတန်တရားဝင်လို့ရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့စီဂျိုသမားတစ်ယောက်ကိုလည်း
ပုံမှန်သွေးမစိနိုင်ဘူးဆိုရင်တော့စီဂျိုသမားပေါ့နော်စီဂျိုရှိလို့ဟလာစီဂျိုစီလေတောင်းနေရတယ်ဆရာဝန်နဲ့လည်းစစ်စစ်ကုသမှုကိုခံယူနေတယ်ဆိုရင်ကျွန်တော်တို့ဒီပုံမှန်သွေးတွင်းဒီစီဂျိုတက်ကို तू မစိနိုင်ဘူးဆိုရင်တော့သူ့အနေနဲ့ဒီဆေးကိုပုံမှန်တောက်ဖို့လည်းလိုသလိုအခုက HbA1c လို့ခေါ်တဲ့ကျွန်တော်တို့ဒီတိုင်းတာတာပေါ့နော်ဒီဒီသုံးလအတွင်းပေါ့ तू သုံးလအတွင်းမှာသူ့ရဲ့စီဂျိုထိန်းနိုင်သလားမထိန်းနိုင်ဘူးလားပေါ့နော်အဲ့ဒါလေးတွေကိုသူ့အနေနဲ့ဒီ HbA1c လို့ခေါ်တဲ့သွေးတစ်မျိုးကိုဖောက်ဆင့်ဖောက်ကြည့်သင့်ပါတယ်ဗျာနော်အဲ့ဒါလေးကိုကျွန်တော်ကထပ်လောင်းပြီးတော့ကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကကျွန်တော်ပထမဦးဆုံးကနဦးမှာအရှင်းပြခဲ့သလိုပါပဲနော်ဘာလဲဆိုတော့ဒီစီဂျိုသမားတယောက်မှာဒုက္ခပေးနိုင်တဲ့ဒီနေရာတွေရှိတယ်နော်နောက်ဆက်တွဲဟလာကြောက်ကတ်နော်မျက်စိဟလာအာယုံကြောဒါကြောင့်မလို့စီဂျိုသမားဒီမျက်စိကျန်းမာရေးကိုတိတ်ခူးဆက်ရပါမျက်စိကျန်းမာရေးကိုကျွန်တော်တို့ဒီတစ်နှစ်ကိုတစ်ချိန်ဆန့်သက်ဖို့လည်းလိုပါတယ်နော်အဲ့လိုမျိုးအနေနဲ့ပဲကျွန်တော်တို့ကတခြားသောဒီဒဏ်ရာမရအောင်လည်းခူးဆက်ရပါမယ်။ဘာကြောင့်ဆိုစီဂျိုသမားတို့ကဒဏ်ရာရတော့ရင်ခန္ဓာကိုယ်မှာတခုဓာတ်ရှာတာဖြစ်ဖြစ်ပုန်းချတဲ့ဒဏ်ရာပဲဖြစ်ဖြစ်အနာကျက်ဖို့အံတန်ခဲရင်ပါအဲ့ဒီခါကျရင်ပိုးဝင်လာပါတယ်။အဲ့ဒီပိုးဝင်လာပြီဆိုရင်စီဂျိုကလည်းငကွားရှိတယ်တခြားအချို့တက်သည်ခုနပိုးပေါက်ခြင်းကိုပို့ပြီးတော့အားပေးပါတယ်ဒီဘက်တီးရီးယားပေါ့နော်ဘက်တီးရီးယားတွေပေါက်တော့ပိုးပေါက်ပြီးတဲ့ခါကျတော့ကျူးရင်းမှာတခြားတက်တွေညားနေတဲ့လူတယောက်ကိုအခုနောက်လည်းမျိုးခန္ဓာကိုယ်မှာဖျားတာဖြစ်ဖြစ်ဒဏ်ရာရတာဖြစ်ဖြစ်တခုခုတော့ပေါ့နော် infection ဝင်လာပြီဆိုတာနဲ့ရောဂါကျပါပြီအဲ့ဒီခါကျရင်နာတာရှိအဖျားတွေချက်လာနိုင်တယ်အဲ့ဒီခါကျရင်ပါဆိုးလာလဲဆိုအခုနကျူးရင်းမှာတခါလေးပိုးစိတ်တက်ပြီးတော့အန္တရာယ်ရှိပါတယ်အသက်အန္တရာယ်တော့ရှိသွားနိုင်ပါတယ်ဒါကြောင့်မလို့ထိမိခိုက်မိအောင်မနေဖို့အရင်အရေးကြီးပါတယ်ကိုယ့်ရဲ့ခြေလေးလက်ကလေးတွေမှာလည်းဒီတက်နိုင်သမျှပေါ့နော်ကျွန်တော်တို့ဒီ protective လေးတွေပေါ့နော်သုံးပါဟင်းချက်တယ်ဆိုရင်လည်းဟင်းချက်တဲ့အလျောက်ပေါ့နော်ဟလာရှာနိုင်တဲ့နေရာထိနိုင်တဲ့နေရာမျိုးကာကွယ်ပြီးတော့ကိုယ့်ကိုယ်ကိုဒါဂရုစိုက်စေချင်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာအားဆိုလို့ရှိရင်ဆရာအနေနဲ့ဟိုဖြည့်ဆက်ပြီးပြောဆရာကြီးလက်ပြီးသားပြီးတော့ကျောင်းလည်းနောက်တစ်ချိန်လည်းထပ်ပြီးဖိတ်ချင်ပါသေးရပေါ့နော်နောက်တစ်ချိန်ကျလည်းတခြားအခုဒီเจ้าหยายปล่อยไล่တော့နောက်တစ်ချိန်ကျရင်ဆရာတို့တခါဘာထပ်မိခြင်းသွားလဲဆိုဒီအသေးနဲ့ပတ်သက်တဲ့အသေးအစီဖုံးတာအသေးနဲ့ပတ်သက်တဲ့ကျန်းမာရေးလေးအဲ့ဒါလေးလာပြောပြစီခြင်းမာတည်ရပေါ့နော်ဆရာဆက်ဆက်နေတာဆိုတော့လေဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်မဟာဘာလို့လဲဆိုကျွန်မတို့အစားအစာတွေကြောင်းကလည်းပြဿနာအသေးမှလည်းသွားဖြစ်နိုင်တာဆိုတော့ခါကြလေအသေးကိုဒုက္ခပေးနိုင်တဲ့ဒီအစားအသောက်တွေလည်းရှိပါတယ်ကျွန်တော်တို့နောက်ထပ်ဆွေးနွေးခန်းမှာထပ်ပြီးတော့ကျွန်တော်အသေးစိတ်ဆွေးနွေးပေးပါမယ်ကြားဟုတ်ဟုတ်ကျေးဇူးပါဆရာအားကျတော့ကျွန်တော်တို့မောင်နှမရဲ့ဒီနေ့စကဝိုင်းလေးကတော့ဒီစီဂျုံနဲ့ပတ်သက်လို့ဒီနေ့ကြောင်းရလေးရက်လိုက်ပါတယ်ပေါ့နော်ဒါမှလည်းထပ်ပြီးတော့မေးခွန်းနေမေးချင်တာရှိရယ်ဘာညာဆိုလို့ရှိရင်လည်းကျွန်တော်တို့ဟိုချက်ပေါက်ကနေတစင်မေးထားလို့ရပါတယ်ဒါဆရာကနေတစင်ဖြေပြီးတော့မှဟိုကျွန်တော်တို့မောင်နှမဟိုနောက်တစ်ချိန်လာတဲ့အခါကျတော့နောက်ဆက်တွဲအဖြေများအနေနဲ့ဖြေပေးပါမယ်အသေးနဲ့ပတ်သက်လို့လည်းတင်ဆက်ပေးပါမယ်ပေါ့နော်အဲဒီနေ့ကတော့ကျမတို့မောင်နှမကိုဒီနားနဲ့ပဲရန်နာခွင့်ပြုပါပေါ့နော်ဟုတ်ကျေးဇူးတင်ပါတယ်လို့ဆရာနှုတ်ဆက်ပေးပါအောင်ဆရာဟုတ်ကျေးဇူးတင်ပါတယ်ဆရာမတူတာကြီးကျွန်တော်ကိုဒီလိုမျိုးလာပြီးတော့ဖိတ်ကြားပြီးတော့ကျွန်တော်မောင်နှမတွေကိုကျမကြီးဘဝတူတာပြောပြပေးခွင့်ရတဲ့ချိန်လေးကိုကျွန်တော်အတန်တမိုးထားပါတယ်ကျွန်တော်ဒီကောင်မောင်နှမတွေလည်းကျွန်တော်အခုရှင်းပြလိုက်တဲ့သဘောတရင်ချက်လက်လေးတွေယောဂလက္ခဏာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေဘယ်လိုမျိုးစင်ကျင်နေထိုင်ရမလဲဆိုတာတွေနော်ယောဂရှိတဲ့သူဆိုရင်လည်းဘယ်လိုမျိုးစားသောက်ရမလဲဆိုတာလေးတွေကိုသိရှိလိုက်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်အဲ့တော့ကျွန်တော်လေးစားရတဲ့ online ညီကူမောင်နှမများအားလုံးလည်းကျန်းမာရေးကိစ္စကြပါဒီကာလမှာကျွန်တော်တို့တွေဟာစိတ်ရောကိုယ်ရောကျန်းမာနေဖို့လိုပါတယ်ဗျာနော်အခုနဒီဆွေးနွေးခန်းစခဲ့တယ်လို့ပါပဲအစမှပြောခဲ့သလိုအာယောဂျန်ဘရမလာဘန်ဆိုလိုပါပဲကျွန်တော်တို့ကျမ်းမာခြင်းဒီလက်ကြီးတစ်ပါးပါเนาะကျွန်တော်တို့ဒီကြမ်းကြမ်းပါမာနဲ့ကိုကျမ်းမာစိတ်ချမ်းသာဟိုစိတ်ကိုလည်းကျမ်းမာအောင်နေရမှာပေါ့เนาะဒီကာလကိုကိုကိုရိုးစုံကျွန်တော်တို့စိတ်ပြည့်စုံမှုတွေလည်းဝေးအောင်နေမယ်ကိုကိုကိုလည်းခန္ဓာကိုယ်ကျမ်းမာရုပ်ကိုလည်းဂရုစိုက်ပြီးတော့ကျွန်တော်တို့ဒီတိုက်ပွဲကိုအဆုံးထိစက်တိုက်ကြမယ်လို့ကျွန်တော်အားပေးရင်းနဲ့ပဲကျွန်တော် online ညီကောင်မောင်နှမအားလုံးကိုလေးစားစွာနှုတ်ဆက်ချင်ပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဆရာကျွန်မဟိုနှိပ်စက်တိုင်းလည်းမငီးမညူလာပြီးတော့မှဖြည့်ဆို့ပြည့်ရတယ်လည်းအထူးပဲကျေးဇူးတင်ပါတယ်ဗောနော်အဲကျမရဲ့ညီမောင်နှမတွေကိုဒီနောက်ဆုံးဒီစကားလေးဖြည့်ဆွတ်ပြီးပြောရင်းနဲ့နှုတ်ဆက်ချင်ပါတယ်အဲ့ဒါပါလဲဆိုတော့လေ့ကျင့်ငန်းမလုပ်ရလို့ဆိုပြီးတော့မှခက်ခဲခဲခဲငါတို့ကလည်းမလုပ်တတ်ပါဘူးဆိုပြီးတိတ်ပြီးစိတ်ပင်ပန်းနေပါနဲ့တကယ်လို့ဗောနော်ဟိုကိုအိမ်ကနေအလုပ်ကိုသွားတဲ့အခါမှာ
ဒါမှမဟုတ်ပြန်တဲ့အခါမှာအချိန်လေးတစ်ခုပေးပြီးတော့ခက်မြန်မြန်လေးခက်တော့တော့ကလေးလမ်းလျှောက်သွားတာတပတ်ကို2 နာရီခွဲကြာရှောင်နိုင်နေဆိုရင်လည်းဒီချိန်ကလောက်ရရောက်ပါတယ်ပေါ့နော်နောက်တစ်ခုကကလေးကအတက်အစင်းမျိုးကိုဟိုညံ့ညားလုပ်ပေးမယ်2 နာရီခွဲလောက်ကြာပေါ့နော်ကလေးကအတက်အစင်းအဲဆက်တိုက်အဲ့လိုမျိုးတနင်္လာရီခွဲရတော့တပတ်စာပေါ့နော်တပတ်စာလုံးတနင်္လာရီခွဲလောက်ကြာအောင်ဆိုတော့9ရက်ပဲလုံးမယ်ဆိုတော့ဒီနေ့ကိုအဲတနင်္လာရီခွဲပေါ့နော်အဲ့ပုံစံမျိုးလေးမြန်လုံးမယ်ဆိုလို့ရှိရင်တော့ကျမတို့နှလုံးကျန်းမာရေးအများကြီးကောင်းလာနိုင်ပါတယ်အဲဆိုနောက်ဆက်တွဲပြဿနာတွေကိုတော်တော်များများဖြေရှင်းပြီးသားဖြစ်မယ်လို့ထင်ပါတယ်ဒါထူးထူးခြားခြားလုံးရတာလုံးဆောင်ရတာမဟုတ်ဘဲနဲ့ပေါ့နော်ကိုလည်းလုပ်လို့ရပါတယ်ဟုဟတုတ််ကပဲ့ါတယ်အလွယ်တကူလုံးလို့ရတယ်ဒီလမ်းလေးကိုမျှဝေလိုက်တာပဲဖြစ်ပါတယ်ဟုတ်နောက်တစ်ခုကတော့အကျော်ချော်လေးချိန်ငံလေးကိုပြောချင်ပါတယ်အဲ့ဒါပါလဲဆိုအိတ်ခံနေပြီပေါ့နော်အဲ့ဒါဆိုရင်တင်ပြင်ခွေထိုင်လိုက်ပါထိုင်တဲ့အခါမှာခြေထောက်နှစ်ခုကိုဟိုခြေထောက်ဒူးနှစ်ဖက်ကိုချဲနိုင်သမျှချဲပြီးထိုင်ပြီးတော့ခြေဘွားနှစ်ဖက်ကိုပူးလိုက်ပါပေါ့နော်အဲ့လိုပူးပြီးရနောက်မှာဟိုခန္ဓာကိုယ်ကကုန်းချလိုက်ပါအဲ့ဒီခြေပူးထားတဲ့ခြေဘွားရဲ့ခြေမနေရကိုနှစ်ဖူးနဲ့ထိနိုင်တဲ့အထိကုန်းချပြီးတော့ဆွဲထိထားပြီးတော့အဲ့လိုမျိုးတခါတိတမင်းနေနဲ့အဲ့လိုမျိုးဆယ်ချိန်လောက်ပေါ့နော်အဲ့ဒါပြန်လို့လေးလုပ်ပေးမယ်ဆိုရင်လည်းအကျော်ပြေရော့ပြီးတော့တော်တော်လေးပြေပြေရော့လေးဖြစ်နိုင်ပါတယ်ပေါ့နော်အဲ့ဒါလေးကလည်းဟိုယောဂတို့ဘာတို့မလုပ်နိုင်ဘူးဆိုရင်တော့မှပဲဒီလိုအကျော်ချော့လေးချိန်ငန်းလေးကိုလုပ်မယ်ဆိုရင်လည်းပေါ့နော်ခန္ဓာကိုယ်မှာရှိနေတဲ့အကျော်တော်တော်များများတက်တောင့်တတလေးဖြစ်သွားနိုင်လို့ဒီကျော်ချော့လေးချိန်ငန်းလေးကိုလည်းတနေ့ကို3 ခါလောက်အချိန်ပေးပြီးတော့လုပ်စီချင်ပါတယ်လို့ဒါလေးကတော့မျှဝေချင်ဖြစ်ပါတယ်ဆရာနဲ့နောက်တစ်ချိန်ကြားလို့ရှိရင်အသေးယောဂအကြောင်းပြောရင်းနဲ့အသေးလေးချီကိုပြန်လာခဲ့ပါမယ်လို့တက်တာ